ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ပြုနာတော်ဆင်မြဲတည်ရကြောင်းထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ကျွန်တော်တို့အပတ်စဉ်တနင်္လာနေ့တိုင်းမှာပြုလုပ်နေကြဖြစ်တဲ့နဝေရိမိတ်တာရရဲ့တမန်ကျမ်းစာသင်ကြားခြင်းအစီအစဉ်ကိုကျွန်တော်တဖန်ပြန်လည်အစပြုကြဖို့ဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်တို့ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး7အပိုင်းငယ်38ကနေ40အတွင်းကိုကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုတော့အစေခံကျွန်ဤကျမ်းပြုဆရာများနဲ့ပတ်သက်၍တတိပေးချက်ဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တက်ထားပါတယ်အစေခံကျွန်ဤကျမ်းပြုဆရာများနဲ့ပတ်သက်၍တတိပေးချက်ကျွန်တော်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး7ကိုကျွန်တော်တို့လေ့လာလာတဲ့အခါမှာဒီမာကု7တခန်းထဲမှာပင်လင်စုစုပေါင်းခေါင်းစဉ်5ခုကျွန်တော်သင်ကြားခဲ့ပြီးဖြစ်ပါတယ်ဒီကနေ့သင်ကြားမယ့်ခေါင်းစဉ်ကတော့6ခုမြောက်ခေါင်းစဉ်ဖြစ်ပြီးလာမယ့်ကြာသပတေးနေ့မှာကျွန်တော်တို့9ခုမြောက်ခေါင်းစဉ်ကိုကျွန်တော်ဆက်လက်ပြီးတော့မှသင်ကြားသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီကျမ်းစာသင်ကြားခြင်းကိုစပြုနိုင်ဖို့ရန်ကျွန်တော်ရှေးဥစွာဒီကနေ့သင်ကြားလေ့လာမယ့်နှုတ်ကပတ်တော်နဲ့ဆက်ဆိုင်တဲ့တမန်ကျမ်းစာတော်များကိုချစ်တော်အမိဖညီကောင်မောင်တို့တွေအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး7အပိုင်းငယ်38မှ40အထိကျွန်တော်ဖတ်ပြချင်ပါတယ်ထို့သောဆုံးမဩဝါဒပေးစဉ်တွင်တဖန်မိန့်တော်မူသည်ကားကျမ်းပြုဆရာတို့ကိုရှောင်ကြလော့သူတို့သည်ရှေသောအင်ကြီးကိုဝစ်လက်လဲခြင်းကအလိုရှိကြ၏ဈေး၌ယူသည်စွာနှုတ်ဆက်ခြင်းကို၎င်းပွဲသဘင်တရားစရက်တို့၌မြင့်မြတ်သောနေရာထိုင်ရာတို့ကို၎င်းနှစ်သက်ကြ၏သူတို့သည်မုတ်ဆိုးမအိမ်ကိုလူယူသိမ်းစား၍အပြစ်မပေါ်စေခြင်းကရှေစွာသောပထနာစကားကိုရွတ်တတ်ကြ၏သူတို့သည်သာ၍ကြီးစွာသောဒဏ်ကိုခံရကြမည်ဟုမိန့်တော်မူ၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့ကောင်းကြီးပေးအောင်မယ်သူရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်ကြားနာတဲ့ညီကောင်မောင်တို့အသက်တာသီးသီးပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်အတွက်ကျွန်တော်တို့ဆုတောင်းအနှံကြပါစို့ယေရှုရှင်ဖာကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာသံမှုလုပ်ငန်းထဲမှာတားတော်ကိုကောင်းကြီးပေးပြီးပို့ဆောင်လာတော့ကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့လဲကိုရှင်ဖျားမာကု7:38ကနေ40အတွင်းကိုကိုရှင်ဖျားအသုံးပြုပြီးတော့မှကိုရှင်ဖျားတားတို့အသက်တာကိုနှုတ်ကပတ်တော်ကနေတဆင်ကိုရောဖျားသုံးသင်မှာဖြစ်တဲ့အတွက်ကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်နောက်ဆက်တဲ့ယာမန်သမ ्या ကိုယေရှုပြည့်မြတ်သောနာမ၌စီတာလည်းဖယ်ရှားပြပါတယ်ဘုံနာမတတ်တာထင်ရှားစေဖို့နှုတ်ကပတ်တော်လိလာခြင်းအဖြစ်ကိုရောကိုတူတူကကိုးကွယ်မဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံလဲရှင်ယေရှုပြည့်မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌စက္ကအနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်အစေခံကျွန်ဤကျမ်းပြုဆရာများနှင့်ပတ်သက်၍တတိပေးချက်ဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တက်ပြီးတော့မှနှုတ်ကပတ်တော်ကိုဝေငှဖို့ကျွန်တော်ပြင်ဆင်ထားပါတယ်ဆောစောကကျွန်တော်တို့နှစ်ချိန်နှစ်ခါတိုင်ကျွန်တော်တို့ကျမ်းစာသင်တန်းလွှင့်ဖို့ကြိုးစားတဲ့အခါမှာအကြောင်းမျိုးကြောင့်ကျွန်တော်တို့အတန်မကြားဘူးလို့ကြားတဲ့အတွက်ကြောင့်ဒီအစဉ်မပြေမှုတွေအတွက်လည်းကျွန်တော်ယေရှုခရစ်ရဲ့နာမ၌အထူးပဲတောင်းပန်ချင်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီမာကု7:38ကနေ40ကိုကျွန်တော်ဘေးကောင်းစဉ်လေးနှစ်ခုတတ်ထားပါတယ်ပထမဘေးကောင်းစဉ်ကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်ကျမ်းပြုဆရာတို့နှစ်သက်လေရှိသောအရာများတပည့်တော်တွေကိုခရစ်တော်တတိပေးနေတဲ့လူထုပိဋကကိုအရှင်ရှုတတိပေးနေတဲ့ဒီကျမ်းပြုဆရာတွေဟာဘလို့အရာတွေကိုကြိုက်တတ်တယ်လဲဘလို့အရာတွေကိုနှစ်သက်တတ်တယ်လဲဆိုတာကိုအပိုင်ငယ်38အပိုင်ငယ်39အဖြစ်ကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဒုတိယဘေးကောင်းစဉ်ကိုတော့ကျမ်းပြုဆရာတို့ပြုလေရှိသောမနစ်မြို့ဘွယ်အရာများဆိုပြီးတော့မှအပိုင်ငယ်40ကိုကျွန်တော်အခြေပြုပြီးတော့မှလေ့လာသွားမှာဖြစ်ပါတယ်ဘေးကောင်းစဉ်လေးနှစ်ခုကျွန်တော်တတ်ထားပါတယ်ကဲဒါဆိုရင်ပထမဘေးကောင်းစဉ်ကိုကျွန်တော်ကြည့်ရအောင်ကျမ်းပြုဆရာတို့နှစ်သက်လေရှိသောအရာများအပိုင်ငယ်38အပိုင်ငယ်39ဖြစ်ပါအဲ့နေရာမှာကျမ်းပြုဆရာတွေကြိုက်လေကြိုက်ထားရှိတဲ့ကျမ်းပြုဆရာတွေအမတန်မှနှစ်သက်တဲ့လှုပ်ဆောင်ချက်3ခုရှိပါတယ်ပထမက
ကျမ်းပြုဆရာတွေဟာရှည်သောအင်ကြီးကိုဝစ်ပြီးလဲရတာကိုနှစ်သက်တယ်အင်ကြီးရှည်ဝစ်ပြီးတော့မှနော်လဲရတာကိုနှစ်သက်တယ်နောက်တစ်ခုကသူတို့ဒီလူစီကားတဲ့ဈေးတွေဘာတွေကိုသွားတဲ့အခါမှာနော်တခြားသောသူတွေကသူတို့ကိုရိုးရိုးသေးသေးနဲ့နှုတ်ဆက်တာတနည်းအားဖြင့်ပြောမယ်ဆိုရင်သူတို့ကိုအယိုသေးပေးတာအလေးပြုတာမျိုးကိုသူတို့ကနှစ်သက်တာဖြစ်တယ်တတိယသူတို့နှစ်သက်တတ်တဲ့အရာကတော့ပွဲလန်းသဘင်မှာပဲဖြစ်ဖြစ်တရားဆက်တွေမှာပဲဖြစ်ဖြစ်မြင့်မြတ်တဲ့နေရာတွေကိုသူတို့ကနှစ်သက်တာပဲဖြစ်ပါနေရာကောင်းကောင်းမှာထိုင်ခြင်းတယ်အဲ့လိုပွဲလန်းသဘင်တွေတရားဆက်တွေသွားတဲ့အခါမှာနေရာကောင်းကောင်းယူခြင်းတဲ့စိတ်ဓာတ်သူတို့မှာရှိတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ပထမတစ်ချက်ကိုကြည့်အောင်နော်ကျမ်းပြုဆရာတို့နှစ်သက်လေးရှိတဲ့အရာများထဲမှာပထမနှစ်သက်တဲ့အရာကရှည်သောအင်ကြီးကိုဝစ်လက်လဲခြင်းကိုနှစ်သက်တယ်အဲ့ဒီခါကရှည်သောအင်ကြီးဆိုတာအုပ်ဆိုးသူတွေပဲဖြစ်ဖြစ်တရားသူကြီးတွေပဲဖြစ်ဖြစ်ဝစ်လေဝစ်ထရှိတဲ့အဝတ်အစားဖြစ်ပါတယ်ပြောချင်တာဒီလိုအဝတ်စားကြီးတွေဝစ်လို့ရှိရင်လူရှိန်တယ်ဗျာနော်လူရှိန်တယ်ဒီလိုအဝတ်စားကြီးဝစ်ပြီးတော့မှနော်ကျွန်တော်တို့လူကြားတဲ့သွားရင်လူယိုသေးရှင်ယိုသေးဖြစ်တဲ့ပုံစံမျိုးဖြစ်တယ်တကယ်တော့ဒီဖာရိရှဲတွေဝစ်တဲ့ဒီကျမ်းပြုဆရာတွေဝစ်တဲ့ဝစ်စုံဆိုတာသူတို့ရဲ့ဘာသာရေးကျောင်းတွေမှာဝစ်ရင်တော့ပြဿနာမရှိဘူးဗျသူတို့ကဘာသာရေးကျောင်းမှာဝစ်ရုံမြတာမကတာမန်လူဒန်းစားတွေကြားထဲမှာသွားတဲ့အခါမှာဒီအဝတ်ကြီးတွေကိုသူတို့ဝစ်စင်တတ်တာဖြစ်ပါတယ်ကျွန်တော်စောစောကပြောသလိုဒီအဝတ်အစားနဲ့လူတွေကိုဖြဲချောက်ခြင်းလားဒီအဝတ်အစားနဲ့တခြားသောသူတွေတဲ့သူကသူတို့ဟာပို့ပြီးကြီးမြတ်တယ်နော်တခြားသောသူတွေပေါ်မှာသူတို့ကဩဇာအာဏာရှိတဲ့ပုံစံမျိုးသူတို့ကဖမ်းချင်တာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီလိုရှည်တဲ့အဝတ်တွေရှည်တဲ့အင်ကြီးတွေဝတ်တာအပြစ်လုံးဝမဟုတ်ပါဒါပေမဲ့ရှည်သောအင်ကြီးကိုဝတ်ပြီးတော့ဝါကြွားတတ်တာရှည်သောအင်ကြီးကိုဝတ်ပြီးတော့ဝင့်ကြွားတတ်တာကတော့ကျမ်းပြုဆရာတွေရဲ့နှလုံးသားထဲမှာရှိတဲ့အသက်တာထဲမှာရှိတဲ့မာနရဲ့ရလဒ်တစ်ခုဖြစ်ပါတယ်ရှည်သောအင်ကြီးဝတ်ခြင်းမှာအပြစ်မရှိပါဒါပေမဲ့ရှည်သောအင်ကြီးကိုဝတ်စီတဲ့အတွင်းစိတ်ဝတ်ရတဲ့အကြောင်းရင်းဝတ်ရတဲ့သဘောထားရည်ရွယ်ချက်မှာတော့ပြဿနာရှိနေတာဖြစ်ပါတယ်တချို့ကျွန်တော်ကြားဘူးတယ်ကဘာပေါ်မှာနာမည်ကျော်တရားဟောဆရာကြီးတွေပြောနေတဲ့စကားပေါ့သူတို့ကဘာလုပ်လဲဆိုရင်ဒီမောရှေတို့အာရုံတို့ခေတ်တုန်းကယေဘရဟိတွေဝတ်တဲ့ဝတ်စုံကြီးတွေရှိတာပေါ့နော်ဒီအာရုံတို့ဝတ်တဲ့ဝတ်စုံကြီးတွေကြောက်တွေနဲ့စီချယ်ထားတယ်ဆိုအဲ့ဒီအဝတ်စုံတစ်စုံရဲ့ဒီ21ရာစုကာလပေါက်စေးရမနေမနှောဖြစ်တယ်နော်ကျွန်တော်သိန်းနဲ့သန်းနဲ့ဟုတ်လားခြီးပြီးတော့မှဒီ21ရာစုကာလပေါက်စေးနဲ့ရှင်မယ်ဆိုရင်ပေါက်မြောက်တဲ့အင်ကြီးတွေဖြစ်တယ်အားကြောင့်တချို့ဓမ္မဝန်ဆောင်တွေကငါတို့က21ရာစုမှာငါတို့လည်းယေဘရဟိဖြစ်တယ်ဒါကြောင့်မလို့ငါတို့ဝတ်တဲ့အင်ကြီးဟာနော်ဓမ္မအောင်ကာလယေဘရဟိတွေဝတ်တဲ့အင်ကြီးလိုမျိုးပဲဈေးကြီးရမယ်နော်ဒီတကယ် branded တွေဖြစ်ရမယ်ပေါ့ဗျာနော်ဒီအင်ဂျီကုမ္ပဏီကောင်းကောင်းတွေကထုတ်ထားတဲ့ဈေးကြီးကြီးတစိမ့်တွေဖြစ်ရမယ်ဆိုပြီးတော့မှနော်ဒေါ်လာပေါင်းနဲ့ချီတဲ့ဂုတ်အင်ဂျီတွေနော်ဒေါ်လာဟလာဘယ်လိုခေါ်မလဲထောင်နဲ့ချီတဲ့အင်ဂျီတွေဝစ်ပြီးတော့မှသူတို့ဘာလုပ်လဲဆိုရင်ဝင့်ကြွားလာတာကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာအဝတ်အစားဝတ်ခြင်းမှာပြဿနာမရှိပါနော်ကျွန်တော်တို့လူကြားသူကြားသွားတဲ့အခါမှာတင်းတင်းလျောက်ပတ်တဲ့အဝတ်အစားဝတ်ရမယ်နော်ကာလန်ဒေသန်အက္ကန္တနံကိုကြည့်ပြီးတော့မှတင်းတင်းလျောက်ပတ်တဲ့အဝတ်အစားကိုကျွန်တော်တို့ဝတ်ဖို့လိုတယ်နော်ကျွန်တော်ရဲ့အတိတ်ကာလတုန်းကဒီတိကျွမ်းခဲ့ဘူးတဲ့သူတယောက်ရှိတယ်သူကအမြဲတမ်းအဝတ်အစားကိုနွမ်းလေးပဲဝတ်တယ်အင်ကြီးဆိုလဲချော်တာများလုံးတဲ့အတွက်ကြောင့်အင်ကြီးကပါနေပြီဗျာနော်ဂုတ်လေးတွေဆိုရင်တော့ပြဲနေပြီနော်ဂုတ်လေးတွေကပစိုးဆိုလဲနွမ်းလေးနော်ဖနက်ဆိုလဲပြောလို့ဆိုခတ်ဆုပ်သူအဲ့လိုပဲနေတတ်တယ်အဲ့လိုပဲသူနေတာဟိုဘယ်လိုခေါ်မလဲအသားကျတယ်ပေါ့ဗျာအဲ့နဲ့တရက်မှာ तू ကတနေရာမှာသူ့ကိုတရားဟောဖိတ်လို့ तू တရားသွားဟောတယ်
စဉ်းစားကြည့်လေသူ့တရားဟောဖိတ်တဲ့သူတွေကပြောမယ်ဆိုရင်နည်းနည်းဝိတက်စားတတ်တဲ့အတိုင်းဝိုင်းပေါ့ဗျာနော်ပညာလက်တတ်တဲ့ဝိတက်စားတတ်တဲ့အတိုင်းဝိုင်းအဲ့လူတွေကသူ့နှိမ်တယ်လို့ကျွန်တော်ပြောတာမဟုတ်ဘူးနော်ဒီပလင်ပေါ်မှာတရားဟောဖို့ထိုင်နေတဲ့ဆရာကိုကြည့်တဲ့အခါမှာဆရာရဲ့ဝိစားစင်ရင်မှုပစိုးတွေအင်ကြီးတွေကိုကြည့်အခါမှာပရိသတ်ကလုံးဝစိတ်မကောင်းဘူးအင်ကြီးလေးတွေကနွမ်းနေတယ်ပစိုးလေးတွေကလည်းအယောင်လွင့်နေတယ်အဲ့ခါမှာပရိသတ်ကဘာစဉ်းစားရဆိုရင်ဘာဖြစ်ဖြစ်ဆရာအတွက်ငါတို့လေကရုံးအစ်စ်ချက်ချွတ်တွေပစိုးတွေဖနက်တွေတော့ဝယ်ပေးမယ်ဆိုပြီးတော့မှသူတို့ပတ်စံတွေစုပြီးဆရာကိုဝယ်ပေးတယ်ဒါပေမဲ့သူတို့အဲ့လိုမျိုးပေးတဲ့အခါမှာသူတို့ထင်တဲ့ရလံမရလာဘူးဗျဒီဓမ္မဝင်ဆောင်ကသူတို့အရန်စိတ်ဆိုးတယ်ဒါခမည်းတော်ကကျွန်တော်ကိုနှိမ်တာပဲဒါကျွန်တော်ပေါ်မှာတက်ခမည်းတော်ကဒီလိုဝစ်ကောင်းစားကောင်းတွေပေးပြီးကျွန်တော်ကိုရှုတ်ချတာကျွန်တော်ကိုသိငယ်စေတယ်ဆိုပြီးတော့မှကျွန်တော်မြင်ပါတယ်သူတို့အချင်းချင်းကြားထဲမှာဆက်ဆံရေးပြတ်တောက်သွားတဲ့အနေအထားထိဖြစ်ခဲ့တယ်ဆိုတဲ့အကြောင်းအရာလေးကိုလွန်ခဲ့တဲ့နှစ်ပေါင်း20လောက်ကကျွန်တော်ကြားခဲ့ပူပါတယ်ဒါကတော့ကျွန်တော်ထင်တယ်အောက်မာနာလို့ပြောရမှာပေါ့နော်မှန်ပါတယ်လူကြားသူကြားသွားတဲ့အခါမှာတင်းတင်းလျှောက်ပတ်တဲ့အဝတ်စားတော့ဝတ်ဖို့လိုပါတယ်နော်အိမ်နေအဝတ်နဲ့ကျေးဇော်ချီးမွမ်းမသွားတာတော့ဘယ်အဆင်ပြေမလဲဗျာနော်ဘယ်အဆင်ပြေမလဲနော်ကျွန်တော်တို့အိမ်မှာဝတ်နေတဲ့ဟာလာတခါကျွန်တော်အိမ်မှာနေတဲ့အခါမှာကျွန်တော်ဝတ်တက်တဲ့စွတ်ကြယ်တွေရှိတယ်နော်ပြေဆုပ်နေတာပဲအဲ့ဒါကိုကျွန်တော်တို့ကဟိုလေဝင်လေထွက်ကောင်းလို့အရန်ကြိုက်တယ်ဗျာအင်ကြီးမရှိလို့မဟုတ်ဘူးအဲ့ဒါကိုဝတ်နေရတာကိုကြည်နှက်တာနော်ခဏခဏရှော်ထားတဲ့စွတ်ကြယ်အခြေအနွမ်းဝစ်လိုက်ရရင်အဲ့ဒါလွတ်လွတ်လပ်လပ်ရှိတယ်ဗျနေရထိုင်ရတာအရန်ကောင်းတယ်ဒါကြီးနဲ့ဟာကျေးဇူးတော်ချီးမွမ်းမဲ့သွားရင်တော့ဘယ်အဆင်ပြေမလဲဗျနော်ဒါကြီးနဲ့ဟာလာအင်ကြီးဟာလာဓမ္မဝင်ဆောင်တယောက်ဟာလာအင်ကြီးအကြောင်းအကြားတွေနဲ့တရားသွားဟောရင်လည်းအဆင်မပြေဘူးဆိုတော့ကျွန်တော်ပြောချင်တာကမြန်မာစကားပုံမှာလည်းရှိတယ်လူမာအဝတ်တောင်းမှာအကွတ်လို့ပြောတာနော်အဝတ်ကအရေးကြီးတယ်အဝတ်အစားကဒါပေမဲ့အဝတ်အစားနဲ့ကျွန်တော်တို့ကအသက်တာပြိုလဲတဲ့သူမဖြစ်ဖို့လိုတယ်နော်အဝတ်အစားနဲ့အသက်တာပြိုလဲတဲ့သူဆိုတာဝတ်ကောင်းစားလာတွေပဲဝယ်ဝတ်ချင်လုံးတဲ့အတွက်ကြောင့်ဒီအတွက်ပဲစိုးရင်ပူပန်နေတယ်နော်ဒီအတွက်ပဲအာယုံရှိပဲပတ်စံမရှိလိုက်ရှိလိုက်တဲ့အဝတ်စားသွားဝယ်တယ်တခါလောက်ဝတ်ပြီးမကြိုက်တော့ဘူးဗျာနော်ကြောင်ထိုးလိုက်ပြီနောက်ပတ်စံနဲ့ရှိရင်အဝတ်စားထပ်ဝယ်ချင်တယ်ရလေလို့လေအိုတစီဒါမျိုးတော့အဆင်မပြေဘူးနော်ဒါမျိုးကတော့အလုံးဝအဆင်မပြေဘူးနော်ကျွန်တော်ပြောချင်တာတင်းနေလောက်ပတ်တဲ့အဝတ်စားတော့ရှိရမယ်ဒါပေမဲ့အဝတ်အစားနဲ့အသက်တာပြိုလဲတဲ့သူမဖြစ်ရနော်အဝတ်ကောင်းစားလားတချို့ရှိရလေဘယ်သူကထဲလိုက်တဲ့ idea လဲလို့မပြောတတ်ဘူးခရစ်စမတ်ရောက်လို့ရှိရင်မိသားစုအားလုံးဒီဇင်ဘာ25ရက်နေ့မှာအင်ကြီးအသေးဝေးရမယ်ဆိုတော့ဘာခေါ်မလဲအတွေးခေါ်ကလည်းခရစ်ယာန်လောကမှာရှိတာတချို့ဆိုခရစ်စမတ်ပွဲဘာလို့မလာလဲအင်ကြီးအသေးမဝယ်နိုင်လို့ဆရာအဲ့ဒါမှားတဲ့အယူဆဖြစ်ပါတယ်ဒါလုံးဝမှားတယ်ကျွန်တော်ရဲ့ဒီသန္တနာအသင်းတော်မှာတော့ဒီလာပါဝင်ဘူးတဲ့ယုံကြည်သူတယောက်ပြောတာကျွန်တော်ဒီဆောက်ဆရာဖြစ်ပြီသူဘာပြောလဲဆိုရင်သူအရင်တုန်းကတဲ့သူသွားပါဝင်ခဲ့တဲ့နေရာတွေရှိတယ်အဲ့နေရာတွေကအသင်းတော်ထဲဝင်လာတာနဲ့လူတွေရဲ့အဝတ်စားကိုအရန်ကြည့်တယ်နော်လူတွေရဲ့အဝတ်စားကိုကြည့်တယ်ဈေးနှုန်းတွေတွက်ချက်မှာပေါ့နော်အင်ဒိုနီးရှားပါတိတ်လားမလေးရှားပါတိတ်လားစသည်ဖြင့်နော်ဒီဘယ်ခေါ်မလဲအဝတ်စားကိုကြည့်ပြီးတော့မှလူရဲ့တန်ဖိုးကိုဆုံးဖြတ်တဲ့ပုံစံမျိုးဖြစ်တယ်ဒါကျွန်တော်ရဲ့ဒေသနာအသင်းတော်လေးကိုရောက်လာတဲ့အခါမှာတော့သူတို့ကဘာဖြစ်လို့အရန်တက်တာဖြစ်တယ်ဘာလို့ဖះเจ้าတဲ့ဝင်လာရင်မျက်လုံးတွေကအဝတ်စားကိုမကြည့်ဘူးတဲ့နော်ဒီဘာလို့တိတာတယ်ဗျာနော်သူများအခြေဆုံးကောင်းဆုံးကြည့်ပြီးတော့မှဟာလာတစ်ချက်ရှိုးလိုက်ပြီးတော့မှကိုယ့်ရဲ့သူ့ရဲ့ဝတ်စားစင်မှုကိုကြည့်ပြီးတော့မှဟာလာမျက်လုံးရဲ့အယောင်ပြောင်းသွားတာကိုအကြည့်ခံရတဲ့ကာယကံရှင်တွေကအတွေ့အကြုံရကောင်းကောင်းဖတ်နိုင်တာဆိုတော့ကျွန်တော်ဖော်ပြပေးချင်တာကကျွန်တော်တို့ဟလာအဝတ်အစားကောင်းကောင်းရှိမှဘုရားကျောင်းတက်တာမျိုးတွေအဲ့လိုပြောလို့အဆုတ်ဆုတ်ပြက်ပြက်နဲ့လာပါလို့ကျွန်တော်ပြောတာမဟုတ်ဘူးเนาะတင်းတင်းလျောက်ပတ်တဲ့အဝတ်အစားလုံလုံချုံချုံဖြစ်တယ်ဆိုရင်ပြဿနာမရှိဘူးဗျကို့မှာရှိတာလေးနဲ့ဟလာလှအောင်ဝတ်ပေါ့เนาะဒါပေမဲ့ခုနကတော့မတန်မဆဈေးကြီးကြီးပေးတဲ့အဝတ်အစားကြီးတွေဝေးပြီးတော့မှအဲ့ပေါ်မှာဂုံစားနေတာအဲ့ဒီပေါ်မှာစိတ်ကြီးဝင်နေတာအဲ့ဒီအရာအဖြစ်သူများရဲ့အထက်မှာနေချင်တာကတော့ကျမ်းစာထဲမှာယေရှုခရစ်တော်ဘုရားပြောနေတဲ့ကျမ်းတက်ဆရာတွေရဲ့အမှုအကျင့်နဲ့အလားတန်တူတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေအဝတ်အစားနဲ့လဲတဲ့သူမဖြစ်ပါနဲ့အဝတ်စားနဲ့လဲတဲ့သူမဖြစ်ပါနဲ့ကျွန်တော်ရန်ကုန်မြို့ရဲ့စင်ကြီးဘုံနေရာလေးတနေရာမှာကျွန်တော်သွားပြီးတော့မှအမှုတော်ဆောင်ဘူးတယ်နေရာတော့ကျွန်တော်မပြောတော့ပါဘူးအဲ့ဒီဒေသမှာရှိတဲ့သူတွေက
ဒီမြို့ပြမှာနေတဲ့သူတွေထက်ဆိုင်ရင်စင်ရနွမ်းပါတဲ့အနေအထားဖြစ်ပါတယ်ဆိုအဲ့နေရာသွားတဲ့အခါမှာကျွန်တော်အမြဲတမ်းမလုပ်လဲဆိုရင်အယောင်သိပ်မတောက်ပါတဲ့နော်လေကရုံးဆိုလဲအရန်ကြီးကိုဟလာဖြူဆိုးပြီးတော့မှတကယ်အစ်စ်ချက်ချုပ်ပုံစံမျိုးကျွန်တော်မဝစ်သွားဘူးလေကရုံးထဲမှာမှနော်အယောင်ကျနေတဲ့လေကရုံးကျွန်တော်ဝစ်တယ်ပစိုးဆိုလဲတကယ်ဟလာဟိုမင်္ဂလာဆောင်တွေမှာဝစ်တဲ့ဟလာပြောင်ပြောင်လက်လက်ကြီးတွေကျွန်တော်မဝစ်ဘူးဗျနော်တင်းတင်းလျှောက်ပတ်တဲ့ဟလာပစိုးပေါ့နော်အရန်ကြီးလည်းမသိအရန်ကြီးလည်းမဟောင်းမဲနဲ့သူတို့နေရာကိုသွားလို့ရှိရင်နော်တနည်းအားဖြင့်ပြောမယ်ဆိုရင်သူတို့နဲ့တိတ်မထူးမခြားနာတဲ့ဟာလာအရေးသွေးရှိတဲ့ဝစ်စားစင်မှုနဲ့ပဲကျွန်တော်သွားလေးသွားထားရှိတယ်အဲ့လိုသွားခြင်းအဖြစ်တစ်ဖက်ကနေကြည့်မယ်ဆိုရင်သူတို့အတွက်လည်းထိမိလေးစရာမဖြစ်သလိုဟာလာသူတို့နဲ့ယင်းဒီကြောင်းမှုကိုအကောင်းဆုံးတိဆောက်နိုင်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်ဆိုရင်ရှည်သောအင်ကြီးဝစ်တာအပြစ်မဟုတ်ဘူးရှည်သောအင်ကြီးဝစ်ပြီးတော့ဝါကြွားခြင်းဟာအပြစ်ဖြစ်တယ်မာမာနာရဲ့ရလတ်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာကြမ်းပြုတ်စရာတွေလို့အဝတ်အစားနဲ့အသက်တာပြိုလဲတဲ့သူတွေမဖြစ်ပါစေနဲ့နော်ဒါဝေးရမှဒါဝယ်ဝစ်နိုင်မှဆိုတဲ့ဟာလာဝယ်ပြီးရင်ဝယ်ခြင်းနဲ့ဝစ်ပြီးရင်ဝစ်ခြင်းနဲ့အဝတ်စားနဲ့ပတ်သက်ပြီး YouTube ပြီးတော့မှနော်ဟိုအဝတ်စားထားမဲ့နေရတော့မရှိတော့ဘူးဗျာနင်းကန်ဝယ်ပြီးတော့မှနော်သိန်းနဲ့ဟာလာသိန်းကြီးကနန်းအဝတ်စားတွေဝယ်ပြီးတော့မှတခါဝစ်ပြီးရင်ပြန်မဝစ်ချင်တာမျိုးနဲ့ယုံကြည်သူတယောက်ကအသက်တာပြိုလဲဖို့မဟုတ်ဘူးဆိုတော့ကျွန်တော်ဒီနေ့ပြောပြချင်တယ်နောက်တစ်ခုကအဝတ်စားအဖြစ်လဲသောသူမဖြစ်ဖို့လိုသလိုအဝတ်အစားဖြစ်သူတစ်ပါးကိုညှင်းဆဲတဲ့သူလည်းမဖြစ်ရ83ခုမြောက်သောစာလံအဲ့ဒါလေးကျွန်တော်ဖတ်ပြချင်တယ်83ခုမြောက်သောစာလံမှာစာလံဆရာပြောထားတဲ့စကားလေးဖြစ်ပါတယ်စာလံဆရာအမှဘာပြောလဲဆိုကျွန်တော်အားလုံးတော့မဖတ်တော့ဘူးသူပြောတဲ့အရာလေးကျွန်တော်ဖတ်ပြချင်တယ်နော်83မြောက်စာလံအပိုက်ငယ်6လောက်မှာထို့ကြောင့်တဲ့မာနကိုလေဆွဲတစားကဲ့သို့ဆင်၍ညှင်းဆဲခြင်းအဝတ်ကိုလည်းဝစ်တတ်ကြ၏မာနကိုလေဆွဲတစားလို့ပြောတဲ့အခါမှာတကယ်မာနကိုလေဆွဲတစားလို့တော့လုပ်လို့မရပါဘူးဒါပေမဲ့ခုနပြောသလိုရွှေဆွဲကြိုးအကြီးကြီးတွေဝစ်အင်ကြီးအထဲမှာမထည့်ထားဘဲနဲ့အပြင်မှာအကုန်းလိုက်ထုတ်ပြီးတော့မှသူ့ရဲ့ချမ်းသာကြွယ်ဝမှုကိုလူတွေကိုပြစားခြင်းလားလူတွေကိုပြသခြင်းလားအဲ့ဒါကမာနကိုလေဆွဲတစားလုပ်တာနောက်ညှင်းဆဲခြင်းအဝတ်တခါမှဆရာတပါးတရားဟောတာကျွန်တော်ကြားဘူးတယ်သူဒီကျမ်းစာကိုစပတ်တုံးရတဲ့သူနားမလည်ဘူးတဲ့ညှင်းဆဲသောအဝတ်ဆိုတော့အဲ့အဝတ်စားဝတ်တဲ့သူကဒူးရင်သီးလို့နော်အင်ကြီးမှာအချွန်အတက်ကြီးတွေနဲ့ဝစ်ပြီးတော့မှလူတွေကြားထဲမှာတိုးဝှေ့နေတာလားနော်အဲ့လိုမျိုးမဟုတ်ပါဘူးညှင်းဆဲခြင်းအဝတ်ဆိုတာကကိုယ့်အဝတ်အစားအဖြစ်သူများရဲ့စိတ်ကိုညှင်းဆဲတာသူများရဲ့စိတ်ကိုညှင်းဆဲတာအဲ့ဒါလေးကျွန်တော်အဖြစ်ပြက်လေးတစ်ခုကျွန်တော်ဖော်ပြပေးခြင်းရန်ကုန်မြို့နဲ့မနီမဝေးနေရာတစ်ခုပေါ့နော်ဒီမော်ပြီးကြော်ပြီးသွားရင်ရောက်တဲ့နေရာဒေသလေးတစ်ခုမှာ2000ခုနှစ်တုန်းကကျွန်တော်တို့ကျန်းစာသင်တန်းသွားလုပ်ခဲ့ဘူးတယ်ဘုရားသခင်ရဲ့မဆာမှုနဲ့အဲ့ဒေသခံယုံကြည်သူညီကိုမောင်နှမတွေနဲ့ကျွန်တော်တို့ပျော်ရွှင်ဝမ်းမြောက်စွာမိတ္တာရဖွဲ့ခွင့်ရတယ်နောက်ပိုင်းမှာဆိုရင်တော့ကျွန်တော်နောက်ပိုင်းတော့ကျွန်တော်အဲ့ဒေသကိုမရောက်တော့နောက်ပိုင်းမှာဆိုအဲ့ဒေသမှာအသင်းတော်တွေဘာတွေဖြစ်သွားတဲ့အထိဘုရားရှင်ကအဲ့မှာရှိတဲ့ညီကိုမောင်နှမတွေပုံမှာကောင်းချီးပေးခဲ့တယ်ဆိုကျွန်တော်တို့ရောက်သွားတဲ့အခါမှာ2000ခုနှစ်မှာမေလကျွန်တော်မှတ်တာမမှားရင်တော့ကျွန်တော်ကျန်းစာသွားတင်တာအောင်ဘာတသိခံချက်ကြားလဲဆိုရင်ကျွန်တော်တို့မရောက်ခင်တုန်းကတဲ့အဲ့နေရာမှာဒီတန္တရအသင်းတော်တစ်ပါးကကျန်းစာသွားတင်ဘူးတယ်သူတို့ရဲ့နွေရာသီသင်တန်းပေါ့အဲဆိုတော့ဒီအဆောက်အဦရှိတယ်ဗျာအဆောက်အဦထဲမှာဒေသခံတွေကညာဘက်မှာထိုင်နေဆိုရင်ရန်ကုန်မြို့ကနေအဲ့မှာနွေရာသီသင်တန်းသွားလုပ်တဲ့ဒီမြို့ပြကလူတွေကဘယ်ဘက်အချမ်းမှာထိုင်တယ်ညာဘက်အချမ်းမှာထိုင်တဲ့လူတွေကတော့တော်တော်လေးစင်းရဲနွမ်းပါတယ်ဗျနော်သူတို့ပြန်ကြားရတဲ့အရာဆိုရင်လုံကြီးကောင်းကောင်းတောင်တစ်ထည်ပဲရှိတဲ့အတွက်ကြောင့်အမေအိမ်ပြင်ထွက်ရင်သမီးကအိမ်ပြင်ထွက်လို့မရအောင်သမီးကအိမ်မှာအဖာတရားဝစ်စုံနဲ့နေလိမ့်မယ်ဗျအမေထွက်နေတဲ့အချိန်မှာသမီးကအိမ်မှာနေအမေပြန်လာရင်သမီးကအမေဝစ်ထားတဲ့လုံကြီးအကောင်းလေးကိုပြန်လဲပြီးတော့မှသမီးကတခါအပြင်ပြန်ထွက်အဲ့ပုံစံမျိုးဆိုတော့အဲ့ဒီလိုမျိုးဟုတ်လားမြို့ပြဘက်ကလာတဲ့ပတ်စံချမ်းသာတဲ့အဖွဲနဲ့
နော်ဒီငွေကြေးချို့တဲ့ဝက်ကောင်းစားကောင်းမွေးနိုင်တဲ့အဖွဲ့တွေကအစာအုပ်တစ်ခုထဲမှာဟလာဘေးချင်းရှင်ပြီးဟလာနှုတ်ကွက်တော်တင်ကြားတဲ့အခါမှာဒီစင်းရဲနွားပါတဲ့သူတွေကဘာပြန်ပြောလဲဆိုရင်ကျမတို့အတွက်တော်တဲ့ဒီကျန်းစာသင်တန်းတက်ရတဲ့တနာရီဆိုတဲ့အချိန်ဟာအယမ်းကိုညှင်းဆဲတယ်လို့ခံစားရတယ်တဲ့ဟိုဘက်ကအဖွဲတွေကတကယ်ဈေးကြီးကြီးအဝတ်စားတွေဝတ်ထားတယ်ဗျာနော်ဟိုအဲ့ခေတ်တုန်းကတော့ကျွန်တော်မြင်တယ်ဒီတယ်လီဖုန်းတွေပါတယ်တယ်လီဖုန်းယဉ်ကျေးမှုကဒီလောက်မထွန်းကားသေးဘူးအဲ့တော့တို့ငကြက်နဲ့နားထောင်တဲ့ကက်ဆက်လေးတွေပါမယ် MP3 တို့ MP4 တို့ပေါ့ဗျာဒါတွေပါမယ်ပြီးရင်တို့ကအဝတ်စားတွေကရှယ်နဲ့ဝတ်ထားတယ်ဗျာပြီးရေမွေးတွေပါတွေလိမ့်ထားတယ်နောက်မင်းသမီးတွေလိုမင်းသားတွေလိုပဲကောင်းကောင်းဟာလာလှလှပပပြင်ဆင်ထားတာဒီဘက်ကတော့ဟိုနွန်းနွန်းပပကြည့်လိုက်ရင်လူမွေးမပြောင်းသလိုဆိုတော့ဒီငွေကြေးတက်နိုင်တဲ့သူတွေနဲ့ရှင်တွဲပြီးတော့မှကျန်းစာသင်ရတဲ့အခါမှာဝစ်စားဆင်မှုမှာချို့တဲ့သူတွေအတွက်တော့မိနစ်နဲ့အလျောက်နိုင်နဲ့အလျောက်ကြာတယ်လို့ခံစားရတယ်အဲ့ခါမှာကျွန်တော်ဗာနားလေသွားလဲစာလံ83ပိုက်ငယ်6ကစာလံဆရာပြောတဲ့ညှင်းဆဲခြင်းအဝတ်ဆိုတာအဲ့ဒါပဲဖြစ်ပါတယ်မိမိရဲ့ဝစ်ကောင်းစားလာဝစ်စင်ခြင်းအဖြစ်မိမိလိုမဝစ်နိုင်တဲ့သူတွေရဲ့စိတ်ပိုင်းဆိုင်ရာကိုရိုက်ချိုးတာသူတို့ကိုယ့်ရဲ့အဝတ်စားအဖြစ်သူတို့စိတ်ထဲမှာတင်ငယ်စိတ်ဝင်သွားတယ်ကိုယ့်ရဲ့အဝတ်စားအဖြစ်သူတို့ကဘာခေါ်မလဲအလိုလိုရှက်သွားတယ်ဗျာနော်ကိုသူတို့အားမလို့အားမရဖြစ်သွားတယ်ကိုနဲ့ဟလာမိတ်ဖွဲ့ဖို့ရအတွက်သူတို့ကဘယ်လိုခေါ်မလဲမဝင်မရဲဖြစ်လာတယ်ဒါကျွန်တော်ဒီနေ့ကျွန်တော်ဒီကနေပြောချင်တာကအဝတ်စားနဲ့မလဲပါစေနဲ့မိတ်ဆွေရဲ့ဝတ်စားဆင်မှုကျွန်တော်ရဲ့ဝတ်စားဆင်မှုနဲ့သူတစ်ပါးပေါ်မှာမငင်းဆဲပါနဲ့နော်မိတ်ဆွေဝတ်နိုင်ဒါကောင်းပါတယ်ဒါပေမဲ့ခုနကပြောသလိုပေါ့နော်ကိုယ့်ရဲ့ဒီဈေးကြီးတဲ့အရာတွေကိုသုံးဆွဲခြင်းဟာသူတစ်ပါးအတွက်ထိမိလဲစရာဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ရှောင်ကျဉ်ဖို့ဖြစ်ပါတယ်တစ်ကော10 24မှာလဲတမန်တော်ရှင်ပေါလုလည်းပြောပါတယ်နော်အပြစ်မသိမဲ့ခတ်သိမ်းသောအရာကိုပြုနိုင်သည်မှန်စီတော့တဲ့ခတ်သိမ်းသောအရာကိုပြုသင့်သည်မဟုတ်တဲ့အဲ့ခတ်သိမ်းသောအရာသူတစ်ပါးကိုတိဆောက်တတ်သည်မဟုတ်လို့ပြောပါတယ်ဒါကြောင့်မိတ်ဆွေရဲ့အဝတ်စားအဖြစ်သူတစ်ပါးအတွက်တိဆောက်စရာမဖြစ်ဘဲနဲ့ထိမိလဲစရာဖြစ်မယ်ဆိုရင်တော့ကျွန်တော်ရဲ့ဝတ်စားဆင်မှုကိုတတိချက်ဖို့ရန်အတွက်ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကျွန်တော်ပြောချင်တာကျန်းတက်တွေရဲ့ရှည်သောအဝတ်ဝတ်တာနဲ့21ရာစုကျွန်တော်ဝတ်တဲ့ပုံစံကတော့ခေတ်ကာလရွေ့လျားမှုအရာခြားနားမှုရှိပါလိမ့်မယ်ဒါပေမဲ့တေချာတစ်ခုကတော့ကျန်းတက်တွေလည်းသူခေတ်သူခါတုန်းကတော့သူတို့အဝတ်အစားအဖြစ်သူတို့နဲ့ထိတွေ့ဆက်ဆံတဲ့လူတွေပေါ်မှာကျွန်တော်မြင်တယ်ဝါကြွားခဲ့တယ်ဒီအဝတ်စားအဖြစ်သူတို့ကြွားလုံးထုတ်ခဲ့တယ်ဒီအဝတ်စားအဖြစ်သူတို့ဒီစိတ်ကြီးဝင်ပြီးတော့မှဒီဝတ်စားဆင်မှုအဖြစ်ဟာလာသူတို့ကလူကြားသူကြားမှာလက်မထောင်ခဲ့တယ်ဆိုတော့ကျွန်တော်တို့ဒီနေ့တွေ့ရမှာဖြစ်ပါတယ်ကျမ်းစာပြောပါတယ်စားတော်၎င်းတောက်တော်၎င်းမိသည့်မှုကိုပြုဆို၎င်းဘုရားသခင်ဘုန်းတော်ကိုထောက်ပြီးခတ်သိမ်းတော်မှုကိုပြုပါလို့တစ်ကော30:31ကပြောတဲ့အတွက်ကြောင့်ကျွန်တော်တို့ဒီလဲစားချင်းတောက်ချင်းတာမကကျွန်တော်တို့ရဲ့ဝတ်စားဆင်မှုအဖြစ်ဘုရားသခင်ရဲ့ဘုန်းကိုထင်ရှားစေတဲ့သူတွေဖြစ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျမ်းတက်တွေနှစ်သက်တဲ့ရှေသောအင်ကြီးဝစ်လက်လဲချင်းဆိုတဲ့အရာကနေကျွန်တော်ပေးခြင်းတဲ့ဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာကတော့ကျွန်တော်တို့ရဲ့ဝတ်စားဆင်မှုအဖြစ်ကျွန်တော်တို့ရဲ့ထိတွေ့ဆက်ဆံတဲ့လူတွေကြားထဲမှာတိမ်ငယ်မှုဟာလာသူတို့ကိုသူတို့အားငယ်မှုမဖြစ်စေဖို့ကျွန်တော်တို့ရဲ့ဝတ်စားဆင်မှုအဖြစ်ဟာလာသူတစ်ပါးနဲ့ကျွန်တော်တို့မိတ်ဖွဲ့တဲ့အခါမှာအလှမ်းမကွာဝေးသွားဖို့ပေါ့ဆိုတော့ကျွန်တော်ပြောသလိုလေအဝတ်ကောင်းစားကောင်းဝတ်လွန်တဲ့အခါမှာဆင်းရဲချို့တဲ့သူတွေကဝတ်ကောင်းစားလာဝတ်တဲ့သူတွေနဲ့မိတ်ဖွဲ့ဖို့ကတတိုင်းကြီးလို့ဖြစ်သွားတယ်ဒါပေမဲ့ကိုလိုသူလိုဝတ်စားဆင်မှုကတော့တူငါငါအချင်းချင်းအပြန်လာမိတ်သာရဖွဲ့ဖို့အတွက်လမ်းပွင့်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲနောက်တစ်ချက်ကိုကျွန်တော်ကြည့်ရအောင်နောက်တစ်ခုကဈေး၌ယူသေးစွာနှုတ်ဆက်ခြင်းကိုနှစ်သက်တယ်ကျန်တက်စရာတွေအိတ်ခေတ်အခါလူစီကားတဲ့ဈေးဆိုတာအလုံးသိပါတယ်နော်လူဈေးရောင်းတဲ့သူကဈေးဝယ်တဲ့သူကစီကားတဲ့နေရာအဲ့နေရာတွေမှာကျန်းခုနပြောတဲ့ကျန်းတက်တွေကအဝိရှေရှေကြီးဝေးပြီးတော့အင်ကြီးရှေရှေကြီးဝေးပြီးသွားတဲ့အခါမှာလူတွေကသူတို့ကိုအယိုသေးပေးတယ်မင်္ဂလာပါဆရာစသည်ဖြစ်ပေါ့နော်သူတို့ကိုခန္ဓာကိုယ်ကကျွန်တော်ထင်တယ်ရုပ်ပြီးတော့မှနှုတ်ဆက်တယ်အဲ့ဒီပုံမှာသူတို့ကဘာဖြစ်ဆိုအရန်ตายရတယ်နော်ဆရာကြီးနေကောင်းလားဆရာမကြီးနေကောင်းလားစသည်ဖြစ်နော်ကျွန်တော်ထင်တယ်အဲ့ဒီအသုံးနှုန်းတွေပေါ်သူတို့အရန်ချေနှက်လိုက်မယ်နော်လူတွေကသူတို့တွေ့တာနဲ့ပြသလဲကိုဟန်အနေထားကအစအရန်ကို respect ပေးတဲ့ပုံစံနဲ့ဒါကြောင့်
ကျန်တက်ဒီလူကျွန်တော်တို့ကသူတစ်ပါးရဲ့ယူသေးစွာနှုတ်ဆက်ခြင်းအပေါ်မှာကျွန်တော်တို့ပါရနေလားကျွန်တော်ဘယ်သွားလူတွေကကျွန်တော်တို့ကိုအောက်ကျပြီးဆက်ဆံတာလူတွေကကျွန်တော်တို့ကိုအပေါ်မှာအမြင့်ကြီးမှာထားပြီးတော့မှယူတေနဲ့နော်ဆက်ဆံတာမျိုးကျွန်တော်တို့ဆွဲလန်းနေလားမှတ်မောနေလားဒီနေ့ကျွန်တော်တို့ပြန်လဲဆန်းစစ်ဖို့ဖြစ်ပါတယ်။နောက်ဘာထပ်တွေ့ရလဲဆိုရင်ဒီဈေးနဲ့ယူသေးစွာနှုတ်ဆက်ခြင်းအောက်မှာဒုတိယတစ်ချက်အနေနဲ့ကျွန်တော်ဖော်ပြချင်တာသူတစ်ပါးရဲ့ယူသေးစွာနှုတ်ဆက်ခြင်းကိုကျွန်တော်တို့မျှော်လင့်တောင်းတနေလားတဏှာသွားလိုက်တာနဲ့လူကြားသူကြားမှာကိုကိုထင်ပေါ်သူတယောက်ကဲ့သို့ကြော်ကြားသူတယောက်ကဲ့သို့ဩဇာအာဏာကြီးမားသူတယောက်ကဲ့သို့သူများတွေကရိုကျွတ်ပြတလဲနော်ဆက်ဆံတာမျိုးနှုတ်ဆက်တာမျိုးနေရာပေးတာမျိုးချီးမြှောက်တာမျိုးကိုကျွန်တော်တို့တောင်းတနေတာမျှော်လင့်နေတာဒီနေ့မိမိပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ခရစ်တော်၌ရှိတဲ့ယုံကြည်သူအချင်းချင်းမိတ်ဖွဲ့တဲ့အခါမှာဒီလိုပေါင်းတင်ဆက်ဆံမှုကိုအမြင့်နဲ့အနှိပ်ပုံစံမျိုးဖြစ်စေတဲ့အရာတွေကိုကျွန်တော်တို့အထူးသဖြင့်ရှောင်ရှားဖို့အမတန်မှအရေးကြီးပါတယ်အဲ့လိုမျိုးအထက်အောက်ဆက်ဆံရေးမျိုးနော်တယောက်ကအမြင့်မှာရှိပြီးတယောက်ကအနှိပ်မှာရှိတဲ့ဆက်ဆံရေးမျိုးဆိုရင်ပွင့်လင်းမြင်သာတဲ့ကျွန်တော်တို့မိတ္တာရဖွဲ့မှုဘယ်လိုနည်းနဲ့မှမရရှိနိုင်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျမ်းတက်တွေကတော့လူတွေသူတို့နဲ့ဝေးလေကြိုက်လေလူတွေသူတို့ကိုရှိန်လေကြိုက်လေလူတွေသူတို့ကိုအထင်ကြီးလေသူတို့သဘောကျလေနော်လူတွေကသူတို့ကိုတွေ့တာနဲ့သူတို့လုပ်နေတဲ့လုပ်ငန်းဆောင်တာတွေအောင်ဆက်လက်ပြီးလုပ်ဖို့ရအောင်မှအစင်မပြေတော့ဘဲနဲ့သူတို့ကိုပြတလဲဧည့်သည်ဝိပြူတာမျိုးပြတလဲနေရာထိုင်ခင်းပေးတာမျိုးပြတလဲကြိုဆိုတာမျိုးနော်ဆောကျွန်တော်ပြောသလိုသူတို့နားမှာကြားချင်တဲ့နဝင်ပီယံဖြစ်တဲ့နော်သူတို့ရဲ့ဂုံကိုဖော်တဲ့ဆရာကြီးဆရာမကြီးဆိုတဲ့စကလုံးတွေကိုသူတို့ကြားနာချင်းအားဖြင့်နော်သူတို့ဘာဖြစ်လဲဆိုရင်သူတို့ကဈေးလိုနေရာမျိုးတွေမှာသူတို့ကကိုရောင်သွားပြီးတော့မှပြတ်တတ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ကျွန်တော်ရဲ့အသက်တာဒီနေ့စဉ်းစားရအောင်ကျွန်တော်တူဦးနဲ့တူဦးတယောက်တွေ့တဲ့အခါမှာကျွန်တော်တို့ဘယ်လိုနှုတ်ဆက်နေလဲရင်းနီကျွမ်းဝင်ကျွန်တော်တို့နှုတ်ဆက်နေလားဒါမှမဟုတ်လို့ရှိရင်လေခုနကလိုမျိုးနော်ကိုယ့်ရဲ့ဩဇာအာဏာကြီးမားတဲ့ဝိတ်ကြီးနဲ့သူများပေါ်မှာမတန်မရာဖိအားပေးပြီးတော့မှနော်အကြီးလုပ်တဲ့သူကအငယ်လုပ်တဲ့သူတွေရဲ့ယုံကြည်မှုကိုမတော်မတရားရယူတဲ့ပုံစံမျိုးဖြစ်နေလားဆိုတာဒီနေ့ကျွန်တော်တို့ပြန်လဲစဉ်းစားဖို့ဖြစ်ပါတယ်တကယ်တော့ယုံကြည်မှုဆိုတာအရာတွေရှိမှဝတ်ကောင်းစားလာတွေရှိမှမဟုတ်ဘဲနဲ့လူတွေရဲ့ချစ်ချင်းမြတ်တာတန်ရောစင်ကနေဆင်းသက်လာတဲ့အရာဖြစ်ပါတယ်တချို့ကအာနာမရှိပါဘူးပြည်စင်ယူသွားပြီဗျာအသက်60ကျော်လို့ပြည်စင်ယူသွားပြီအတိတ်ကာလရခဲ့တဲ့အရာရှိကြီးဆိုတဲ့ယာတုမရှိတော့ဘူးသူ့မှာအာနာမရှိတော့ဘူးဘာမှလုပ်ပိုင်ခွင့်မရှိတော့ပြည်စင်စားသွားပြီအာနာမရှိပေမဲ့တချို့ကလုပ်ပေါ်ဆောင်ဘက်ဟောင်းတွေလက်အောက်ကဝန်ထမ်းတွေကသူ့ကိုချစ်နေသေးတဲ့အတွက်ကြောင့်သူကအာနာမရှိပေမဲ့ဩဇာရှိတယ်ဗျဩဇာရှိတယ်တွေးလိုက်လူတွေကသူ့ကိုအရန်ချစ်တယ်အရန်ရင်းနှီးတယ်အရန် respect ပေးတယ်အဲ့ဒါကမပေးချင်မဲ့နဲ့ပေးရတဲ့ယုတ်သေးလေးစားမှုမဟုတ်ဘဲနဲ့အလိုလိုနှလုံးသားတွေကယိုဖိတ်ပြီးပေးလာတဲ့ယုတ်သေးလေးစားမှုဖြစ်တယ်တချို့ကြတော့အာနာတော့ရှိတယ်ဩဇာမရှိဘူးဗျအာနာကြီးကိုလက်ကင်ပြီးတော့မှနော်အာနာကိုဗန်းပြပြီးအာနာနဲ့သူတစ်ပါးပေါ်မှာဖိအားပေးပေမဲ့နော်အာနာနဲ့သူတစ်ပါးရဲ့ဘာခေါ်မလဲယုတ်သေးလေးစားမှုကိုရယူဖို့ကြိုးစားပေမဲ့အာနာရှိတော်ညာလဲဩဇာကင်းမဲ့တဲ့အခါမှာလူတွေရဲ့မုန်းတီးမှုလူတွေရဲ့ယွန်ရှာမှုလူတွေရဲ့အတိအမှန်မပြုတ်လို့မှုလူတွေရဲ့လက်မခံမှုကိုပဲခံစားရတာဖြစ်ပါတယ်။ဒါကျွန်တော်တို့ကအာနာဆိုတာတနည်းအားဖြင့်ယာတုကနေရလာတဲ့အရာတစ်ခုဖြစ်ပါတယ်။ယာတုဂုံဒရက်တွေအားဖြစ်ပေါ့။ဩဇာကြတော့တယောက်ချင်းစီရဲ့ပုဂ္ဂလိကဖြစ်ရင်တယောက်ချင်းစီရဲ့တမာတိဂုံအားဖြင့်ရလာတဲ့အရာဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကျွန်တော်မြန်မာတဲ့ကျမ်းတက်တွေကတော့
အာနာကိုပဲတိဆောက်ဖို့စိတ်ဝင်စားတဲ့သူတွေဖြစ်တယ်ကျန်းတက်တွေမှာကျွန်တော်ထင်တယ်လူတွေကအလိုလိုယိုဖိတ်လူမတက်ချစ်ခင်မြတ်နိုးလာတဲ့နော်လူတွေပေါ်မှာဩဇာညောင်းတဲ့အရာမျိုးတော့သူတို့မှာတော့ရှိဟန်မတူဘူးလူတွေကသူတို့ကိုဈေးမှာပြပြတလဲနှုတ်ဆက်အောင်တော့ယိုသေးအောင်တော့ဒါတွေအားလုံးဟာလှုပ်ယူတဲ့ဟာတွေဖြစ်တယ်စိတ်ထဲမှာတော့ခါနေမယ်ဗျအပြင်ပန်းကတော့ဒီလူတွေကဒီလိုလှုပ်မှဟာလာကြိုက်တဲ့လူဆိုတော့လှုပ်ပေးလိုက်မယ်ငါတို့အတွက်ဘာမှပင်ပန်းတာမဟုတ်ဘူးဆိုပြီးတော့မှသူတို့ကိုပြပြတလဲဟာလာယိုသေးပြပေးမယ်ပြပြတလဲနှုတ်ဆက်ပေးမယ်စိတ်ထဲမှာတော့သူတို့ကိုဟာလာချစ်ချင်မှချစ်မယ်နှစ်သက်ချင်မှနှစ်သက်မယ်ယုံသေးချင်မှယုံသေးမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကျွန်တော်လည်းဒီနေ့စဉ်းစားဖို့ကကျွန်တော်တို့သူတစ်ပါးရဲ့ယုံသေးစွာနှုတ်ဆက်ခြင်းအပေါ်မှာตาယာနေလားဆွဲလန်းနေလားသူတစ်ပါးရဲ့ယုံသေးစွာနှုတ်ဆက်ခြင်းကိုမျှော်လင့်တောင်းတနေလားဆိုတာမိမိကိုမိမိပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်ကဲနောက်တစ်ချက်ကြည့်ရအောင်နောက်တစ်ချက်ကပွဲလန်းသဖြင့်တရားစရက်တို့၌မြင့်မြတ်သောနေရာကိုကျမ်းတက်စရာတွေကဘာဖြစ်လဲဆိုရင်နှစ်သက်တတ်တာပဲဖြစ်ပါတယ်ယေရှုခရစ်တော်ဘုရားကိုယ်တိုင်ဒီနေရာနဲ့ပတ်သက်ပြီးပြောထားတဲ့အရာလေးကိုကျွန်တော်ဖော်ပြပေးချင်ပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး14မှာယေရှုဘုရားကိုယ်တော်တိုင်ကနေရာနဲ့ပတ်သက်ပြီးတော့မှသူပြောတာကိုကျွန်တော်ဖတ်ပြချင်တယ်သူကဘာပြောလဲဆိုတော့လုကာ14ခွန်ကနေ17မှာထိုအခါတဲ့ခေါ်ဖိတ်တော်သူတို့သည်မြင့်သောနေရာထိုင်ရာကိုရွေးကြသည်ကိုမြင်တော်မူလင်သူတို့အားဥပမာကိုမိန့်တော်မူသည်ကားတဲ့ခရစ်တော်ကဗာမြင်လိုက်လေအခမ်းအနားတစ်ခုမှာလူတွေကအခမ်းအနားကျင်းပတဲ့အခန်းထဲရောက်လာတာနဲ့နေရာကောင်းကောင်းပဲယူတယ်ကျွန်တော်ထင်တယ်ထိုင်ခုံကောင်းကောင်းမှဝင်ထိုင်တယ်ဗျာဘယ်သူမှအောက်မှာမထိုင်ဘူးနော်ထိုင်ခုံတွေစီထားတာဟလာအနေအမြင့်ရှိလိမ့်မယ်ကောင်းပါပြီဆိုတော့ဆိုဖာထိုင်ခုံလုံးနေရာမျိုးပေါ့ဒီခေတ်နဲ့နှိုင်းရှင်းမယ်ဝင်ထိုင်တယ်ဗျာအဲ့ကမှာခရစ်တော်ကသူတို့ကိုဗာပြောလဲသူတစ်ပါးသည်တဲ့မင်္ဂလာဆောင်ပွဲသို့တင့်ကိုခေါ်ဖိတ်သောအခါမြင့်မြတ်သောနေရာ၌မလျောင်းနှင့်ထို့သို့လျောင်းလျင်တင့်ထက်သာ၍မြတ်သောသူသည်ပွဲသို့လာသည်ရှိသောသင်တို့နှစ်ယောက်ကိုခေါ်ဖိတ်သောသူကဤသူအားနေရာကိုပေးလို့ဟုလာ၍ပြောလိမ့်မည်ထိုအခါသင်သည်ရှက်ကြောက်ခြင်းနှင့်နှိမ့်သောနေရာသို့ဆင်းရမည်ဒါအခမ်းအနားတွေရောက်တဲ့အခါမှာတဲ့နေရာကောင်းကောင်းသွားမယူနဲ့တဲ့မင်းထက်မြင့်မြတ်တဲ့သူရောက်လာရင်အိမ်ရှင်ကလာပြီးတော့ခေါ်ဖိတ်တဲ့သူကလာပြီးတော့ကျေးဇူးပြုပြီးနေရာဖယ်ပေးပါဒီအန်ဂယ်လာဒီဦးလေးလာဒီနေရာမှာထိုင်မယ်လို့ပြောရင်တဲ့ကိုကအမြင့်မှာထိုင်ထားပြီးမှအနှိမ့်ဆင်းရရင်အဆက်ကွဲတယ်လို့ယေရှုခရစ်တော်ကပြောပါတယ်။နောက်ဆက်ပြောတယ်။ဘာဆက်ပြောလဲဆိုရင်သူတစ်ပါးတို့သည်တင့်ကိုခေါ်ဖိတ်သောအခါသွား၍နှိမ့်သောနေရာ၌လျောင်းတော့ထိုတို့လျောင်းလင်တင့်ကိုခေါ်ဖိတ်သောသူသည်လာ၍လာသည်ရှိသောအဆွေတက်ပါဟုတင့်ကိုဆိုလိမ့်မည်။ထိုအခါသင်နှင့်အတူလျောင်းသောသူတို့ရှေ့မှာသင်၏အသေးထင်ရှားလိမ့်မယ်။သူများမထိုင်ခိုင်းမဲနဲ့အမြင့်မှာထိုင်ရင်ကိုယ့်ထက်မြင့်မြတ်တဲ့လူလာရင်အနှိမ့်ကိုဆင်းပေးရမယ်တိတ်ခါကြတယ်အဆက်ကွဲတယ်ဒါကိုကရောက်ကြတဲ့ကအနှိမ့်မှာထိုင်ရင်တော့ပွဲကိုခေါ်ပေးတဲ့သူကလာပါအဆွေကြီးအမြင့်မှာထိုင်မှာဆိုရင်တော့တဲ့ပွဲမှာဖိတ်ခေါ်ခံရတဲ့သူတွေကြားထဲမှာကိုယ့်အတွက်အသေးထင်ရှားတယ်ဆိုပြီးတော့မှယေရှုခရစ်တော်ဘုရားကဖော်ညွှန်းတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီပွဲလန်းသဘင်တွေရောက်တဲ့အခါမှာနေရာယူတက်မှုဟာအမတန်မှအရေးကြီးပါတယ်တနည်းအားဖြင့်ပြောဆိုရင်ယူသင့်သောနေရာကိုသာကျွန်တော်တို့ယူရမှာဖြစ်ပါတယ်ကျွန်တော်3လသင်တန်းတက်တဲ့အခါမှာကျွန်တော်ရဲ့ဝิญဉ်ရခေါင်းဆောင်ကအမြဲတမ်းကျွန်တော်တို့ကိုတုံသင်တဲ့အရာတစ်ခုရှိပါတယ်အဲ့ဒါပါဆိုရင်ကျွန်တော်တို့အဲ့တော့အမျိုးသား9ယောက်အမျိုးသမီး9ယောက်ကျွန်တော်တို့3လသင်တန်းတက်တာเนาะကျွန်တော်14ယောက်အခုဆိုရင်2ယောက်ကမရှိတော့ဘူးเนาะအမျိုးသမီး2ယောက်ကတော့ဘုံတော်ဝင်စားသွားတယောက်ကတော့ဘုံတော်ဝင်စားတာကျွန်တော်ထင်တယ်15နှစ်လောက်ရှိပြီတယောက်ကတော့ဒီကိုဗစ်ကာလမှာပဲဟုတ်တနေ့ကဓာတ်ပုံတက်လာတယ်ကျွန်တော်လဲသူနဲ့မတွေ့တာအနည်း20ကျော်လောက်ဆိုတော့ကျွန်တော်တွေ့တော့ငငယ်လေး3လသင်တန်းမှာအသက်အငယ်ဆုံးအခုတော့အသက်ကြီးတဲ့ရုပ်ဆိုတော့ကျွန်တော်မှတ်ပြီးတော့ကျွန်တော်ရဲ့ညီကိုဆရာကိုမေးတော့သူပဲဖြစ်လိမ့်မယ်ဆိုတော့ကျွန်တော်စိတ်တော့မကောင်းဘူးเนาะဒီကိုဗစ်ကာလမှာဘုံတော်ဝင်စားသွားတယ်ဆိုတော့ကျွန်တော်ဝิญဉ်ရခေါင်းဆောင်ဘာပြောဆိုမင်းတို့14ယောက်ထဲမှာနော်ဘယ်လိုခေါ်မလဲဒီကားစီးတာပဲဖြစ်ဖြစ်သမင်းစားတာပဲဖြစ်ဖြစ်နော်မိတ္တာရတွေသွားလို့ကျေးဇူးတော်ချီးမွမ်းပွဲတွေသွားလို့ဒီနေရာယူတာပဲဖြစ်ဖြစ်မင်းတို့တတိထားဖို့လိုတယ်။တပ်ဘာပြောလဲဆိုတော့မင်းတို့ထဲမှာစာအတော်ဆုံးလူဟာဒီ14ယောက်ထဲမှာစီနီယာလို့သတ်မှတ်ရမယ်
နော်စားအတော်ဆုံးလူကိုဦးစားပေးပေါ့ဗျာနော်ကားစီးရင်လည်းကားအရှိကောင်းပါသမင်းစားရင်လည်းဟာလာစပွဲရဲ့ဥမာဖြစ်ပေါ့နောက် तू ကဆက်ပြောတယ်ဒါမှမဟုတ်ရင်တဲ့မင်းတို့ထဲမှာနော်အသက်အကြီးဆုံးလူကိုမင်းတို့စီနီယာလို့သတ်မှတ်ရမယ်ကျွန်တော်တို့18နှစ်19နှစ်အရွယ်တုန်းကကျွန်တော်တို့နဲ့အတူတူ3လတင်နဲ့လာတက်တဲ့ဒီကြက်ချီနီ3ပွင့်ပေါ့နော်အန်ကယ်တယောက်ရှိတယ်သူအသက်40ကျော်ပြီသူ့ကိုဆိုကျွန်တော်အမြဲတမ်းဘယ်လိုခေါ်မလဲ respect ပေးတယ်သူ့ကိုကျွန်တော်တို့ဦးစားပေးတယ်နော်ကားပဲစီစီလာဒီထိုင်ခုံထိုင်တဲ့နေရာမှာဖြစ်နော်ဘာလို့ကိုယ့်ထက်အသက်ကြီးတဲ့လူဖြစ်တယ်သူ့ကိုကျွန်တော် respect ပေးတယ်ကျွန်တော်ဒီနေ့ပြောချင်တာကဒါကျွန်တော်တနေရာသွားတဲ့အခါမှာဟလာအသက်ကြီးတဲ့သူတွေကအောက်မှာထိုင်ပြီးကိုကအပေါ်မှာထိုင်တာမျိုးဒီဓမ္မဝန်ဆောင်ဖြစ်လို့နော်ဒီဘာခေါ်မလဲယုံကြည်သူနဲ့ဓမ္မဝန်ဆောင်ကြားထဲမှာရှိတဲ့ဟလာဆက်ဆံရေးကြောင့်ယုံကြည်သူတွေကသိန်းအုပ်ဆရာတွေကိုထိုင်ခုံပေါ်မှာထိုင်ခိုင်းတာဒါတော့ပြဿနာမရှိဘူးဒါတော့ကျွန်တော်ပြဿနာလို့ကျွန်တော်မသတ်မှတ်ဘူးဒါပေမဲ့ခုနကျွန်တော်ပြောသလိုပေါ့နော်ယုံကြည်သူချင်းကြားထဲမှာကလေးတွေကထိုင်ခုံပေါ်ထိုင်ပြီးတော့မှလူကြီးတွေကအောက်မှာထိုင်နေတယ်ဆိုရင်တော့ကျွန်တော်နည်းနည်းလေးတော့စဉ်းစားဖို့ဖြစ်ပါတယ်လို့အဲ့ဒါတော့ကျွန်တော်တို့မသိတော်ဘူးလို့ကျွန်တော်မြင်ပါတယ်ဒါကြောင့်ယူသင့်တဲ့နေရာကိုယူရမယ်ပြီးရင်ထိုင်သင့်တဲ့နေရာမှာပဲထိုင်ရမယ်စောစောကအနှိမ့်မှာထိုင်ရမှာအမြင့်မှာသွားထိုင်ရင်အမြင့်ကနေအနှိမ့်ဆင်းရတာအဆက်ကွဲတယ်အဲ့လိုမျိုးကျွန်တော်တို့မဖြစ်ဖို့အတွက်သတိထားဖို့လိုပါတယ်ဒါချမ်းပြုတ်ဆရာတွေကတော့ဘယ်နေရာပဲရောက်ပွဲလန်းတပိမဲ့သွားတရားဆက်ပဲသွားကျွန်တော်ထင်တယ်ချမ်းပြုတ်ဆရာအချင်းချင်းတော့နေရာလူမယ်နဲ့တူတယ်နော်ရောက်တာနဲ့ဟိုထိုင်ကုန်တစ်လုံးပဲရှိအဲ့ထိုင်ကုန်တစ်လုံးကချမ်းပြုတ်ဆရာတွေအားလုံးကမျက်စိနဲ့ဟာလာကြည့်ပြီးတော့မှငါထိုင်ရမဲ့ခုံကျွန်တော်ထင်တယ်သူတို့ဓာတ်ရိုက်ကြီးရံမဖြစ်ရင်တော့မှတယောက်နဲ့တယောက်ကြားထဲမှာဟာလာငါဒီအခမ်းအနားကိုသွားရင်ထိုင်ကုန်ကောင်းကောင်းရပါမလားဆိုတာကအခမ်းအနားကိုမရောက်ခင်မှာကတည်းကချမ်းပြုတ်ဆရာတွေကြားထဲမှာကျွန်တော်ထင်တယ်စိတ်ပိုင်းဆိုင်ရာမှာတော်တော်လေးဟာလာပူပင်တော့ကရောက်ရတဲ့အရာတခုဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ပြန်ပြောမယ်ဆိုရင်ကျွန်တော်တို့ဟာလာအဝိစားအားဖြင့်လဲတဲ့သူမဖြစ်ပါနဲ့သူတစ်ပါးရဲ့ယုတ်သေးစွာနှုတ်ဆက်ခြင်းပေါ်မှာတာယာတဲ့သူမဖြစ်ပါနဲ့မိမိမယူသင့်မယူအပ်တဲ့နေရာကိုယူမိတဲ့သူတွေမဖြစ်ဖို့လိုတယ်ဆိုတာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်နောက်တစ်ခုကဒီကနေကျွန်တော်တစ်ဆက်တည်းပြောချင်တဲ့အရာရှိတယ်ဒီအင်ကြီးအရှိဆိုတာကပြောမယ်ဆိုရင်ဘာသာရေးနဲ့ပတ်သက်တဲ့အဆောင်အယောင်တစ်ခုဖြစ်ပါတယ်အဆောင်အယောင်ဒါပေမဲ့မိတ်ဆွေရဲ့အတွင်းမှာဟလာဖယားသခင်နဲ့ယဉ်ကျေးကျွမ်းဝင်ခြင်းအဖြစ်မိတ်ဆွေတိဆောက်ထားတဲ့မိတ်ဆွေရဲ့တမာတိဂုဏ်ဒီ integrity လို့ခေါ်တဲ့တမာတိဂုဏ်မိတ်ဆွေရဲ့ဖြူစင်ဖြောက်မှတ်မှုဟာမိတ်ဆွေဝစ်စင်တဲ့အဆောင်အယောင်တွေထက်အဝတ်အစားတွေထက်တာ၍ကြီးမြတ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုတော့လူတစ်ယောက်ရဲ့ကိုကျင့်သိက္ခာဟာလူတစ်ယောက်ဝတ်စားစင်ထားတဲ့တစိမ့်တွေအဆောင်အယောင်တွေထက်နော်တာ၍ကြီးမြတ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တကယ်တော့ကိုကျင့်သိက္ခာမရှိဘူးဆိုရင်အဆောင်အယောင်ဆိုတဲ့အရာကဗလာနတိပဲဖြစ်ပါတယ်အဆောင်အယောင်ကဘာမှမဟုတ်ဒါကြောင့်ယုံကြည်သူတွေအတွက်ဆိုရင်ကိုကျင့်သိက္ခာဟာကျွန်တော်တို့တန်ဖိုးထားတဲ့ဟလာအဆောင်အယောင်တစ်ခုဖြစ်ဖို့ကောင်းတယ်နော်အဝတ်အစားတွေတစိမ့်တွေဟာလာကျွန်တော်တို့ဘယ်လိုခေါ်မလဲလက်မှတ်ဘွဲလက်မှတ်တွေဆိုတဲ့လူတွေစူးစမ်းအထုတ်ပြီးရထားတဲ့ဟာလာခန်းခန်းနာနာအဆောင်အယောင်တွေထက်ကျွန်တော်အသက်တာထဲမှာဘုရားသခင်နဲ့ယဉ်ကျေးကျွမ်းဝင်စွာသွားလာခြင်းအပြင်နေ့စဉ်အသက်တာမှာတိဆောက်ထားတဲ့ကျွန်တော်ရဲ့ကိုချင်းသိက္ခာဟာပါ၍တန်ဖိုးရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျမ်းပြုဆရာတွေကအဆောင်အယောင်ကတော့တကယ်ကောင်းတယ်ဒါပေမဲ့ကိုချင်းသိက္ခာကတော့ဗလာနတိဖြစ်ပါတယ်ဒါကြောင့်သူတို့ကို hypocrisy လို့ခေါ်တယ်ကြောင်သူတော်ကြွက်တခိုးပေါ့နော်သူတို့ကကောင်းကျင်ဟန်ဆောင်တယ်အပြင်ပန်းမှာကောင်းကျင်ဟန်ဆောင်တယ်အတွင်းထဲမှာတော့သူတို့ကပုတ်ပွားနေတာဖြစ်တယ်သူတို့နဲ့ပတ်သက်ပြီးတော့မှရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး23မှာယေရှုခရစ်တော်ဘုရားပြောထားတဲ့အရာလေးတွေကျွန်တော်ဖတ်ပြရှင်းပါတယ်နော်အမှသူတို့နဲ့ပတ်သက်ပြီးတော့မှဘာပြောထားလဲဆိုရင်မဿဲ23အပိုက်ငယ်25-26မှာလှုပ်ဝက်သောကျမ်းပြုဆရာဖာရိရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားလင်မန်းကိုအပြင်၌
စေကြောကြ၏အတွင်း၌ကလူယူချင်းမတရားသဖြင့်ကျင့်ချင်းနှင့်ပြည့်လည်ရှိ၏အပြင်ပန်းတော့အရန်ကောင်းတယ်တောက်တဲ့စားတဲ့ခွက်တွေကိုတန်တန်ရှင်းရှင်းဆေးတယ်အတွင်းမှာတော့ပုတ်ပွားနေတယ်နောက်ဆက်ပြောတယ်မျက်စိကန်းသောဖာရိရှဲဖလားလင်မန်းတို့အတွင်း၌ရှေးဥစွာစေကြောလော့တို့ပြုလင်အပြင်ကားတန့်ရှင်းလိမ့်မည်ပြောချင်တာသူတို့ကအပြင်ကိုပဲအရန်ဦးစားပေးတယ်ခဏကျွန်တော်ပြောတယ်ဝက်ကောင်းစားလာတွေဝက်တယ်အထဲမှာတော့စိတ်တက်ရေးရမှာတော့ပုတ်တိုးနေတယ်စိတ်တက်မကောင်းဘူးနောက်ဆက်ပြောတယ်လှုပ်ဝက်သောကျမ်းပြုဆရာဖာရိရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏အပိုင်းငယ်20ခွန်ပါအကြောင်းမူကားအဖြူတုတ်သောတင်ချိုင်းတွင်နှင့်တူကြ၏ထိုတွင်းသည်အပြင်၌တင့်တယ်စွာတကားအတွင်း၌ကလူသည်အယုအညစ်အကြေးအမျိုးမျိုးနှင့်ပြည့်လက်ရှိ၏ထို့သူသင်တို့သည်အပြင်၌လူတို့ရှေ့မှဖြောက်မှတ်ဟန်ရှိ၏အတွင်း၌ကလှုပ်ဝက်ခြင်းမတရားသဖြင့်ကျင့်ခြင်းနှင့်ပြည့်လက်ရှိကြ၏ဝမ်းနဲ့ဆရာကောင်းတယ်နော်အပြင်ပန်းမှာတော့အထင်ကြီးစရာတွေတန်ဖိုးထားခြင်းစရာတွေလေးစားခြင်းစရာတွေကောင်းပေမဲ့အတွင်းမှာတော့အမတန်မှယုံညံ့တဲ့အသက်တာကိုကျမ်းပြုစရာတွေကပိုင်ဆိုင်ထားတာဖြစ်ပါတယ်ဒါကြောင့်ကျမ်းပြုစရာတွေလူမျိုးနော်နေရာထိုင်ခင်းကောင်းကောင်းလူချင်တာတွေသူများဟာလာယူသေးစွာနှုတ်ဆက်တာတွေနောက်ပြီးတော့မှဟာလာကျွန်တော်တို့အင်ကြီးအရှိကြီးဝစ်ပြီးတော့မှလမ်းသလားတာမျိုးတွေကိုဒီအပြင်ပန်းအရာတွေကိုအရန်တန်ဖိုးထားတာမျိုးတွေကိုအထင်မကြီးဖို့အတုမယူဖို့အတွက်အရှင်ရှုကဘာလို့လဲဆိုဒီဒုက္ခဒုက္ခမှာရှိတဲ့တပည့်တော်တွေနောက်ပြီးတော့မှပတ်ဝန်းကျင်မှာရှိတဲ့လူတွေကိုအရှင်ရှုကတတိပေးနေတာဖြစ်ပါတယ်ကဲနံပါတ်2ကိုကျွန်တော်သွားရနံပါတ်2မှာတော့ကျမ်းပြုဆရာတို့ပြုလေရှိသောမနစ်မြို့ပွဲအရာများပထမတစ်ခုကတော့ကျမ်းပြုဆရာတွေနှစ်သက်တဲ့အရာဒါပေမဲ့သူတို့နှစ်သက်တဲ့အရာဖြစ်ပေမဲ့ကျွန်တော်တို့ကသူတို့လိုလိုက်ပြီးနှစ်သက်ဖို့တော့မဟုတ်ဘူးသူတို့နှစ်သက်တဲ့အရာဟာကျွန်တော်တို့ရှောင်ရှားရမယ့်အရာဖြစ်တယ်နောက်တစ်ခုကကျမ်းပြုဆရာတွေလှုပ်လေလှုပ်ထားရှိတဲ့နှစ်မြို့ပွဲမကောင်းတဲ့ရွှေရှာပွဲကောင်းတဲ့အရာတွေအပိုင်ငယ်40မှာအဲ့ဒါဘာလို့ဆိုရင်မုတ်ဆိုးမအိမ်ကိုလူယူသိမ်းစားတယ်အဲ့ဒီခေတ်မှာကျမ်းပြုဆရာဖာရိရှဲဆိုတာလက်ဖြားမှာငွေသီးနေတဲ့သူတွေဖြစ်တယ်ပြောချင်တာပတ်စံချမ်းသာတယ်အားလုံးသိပါတယ်မုတ်ဆိုးမဆိုတာအခြေခံလူဒန်းစားထက်တောင်မှနှိပ်ကြတဲ့လူဒန်းစားဖြစ်တယ်ဆိုတော့ကျွန်တော်မြင်ပါတယ်ငွေကြေးအဆင်မပြေတဲ့အခါမှာသားသမီးတွေလည်းမရှိတဲ့အခါမှာမုတ်ဆိုးမတွေကသူတို့ရဲ့အိမ်တွေမြေတွေကိုနော်ကျမ်းပြုဆရာတွေဖာရိရှဲစီမှာရောင်းတာပဲဖြစ်ဖြစ်ပေါင်တာပဲဖြစ်ဖြစ်လုပ်ပါလိမ့်မယ်ဒါကြောင့်နောက်ပိုင်းမှာကျမ်းပြုဆရာဖာရိရှဲကဘာလုပ်လဲမုတ်ဆိုးမရဲ့အိမ်ကိုနော်အကျွေးနဲ့သိမ်းတဲ့ပုံစံမျိုးမြေကိုအကျွေးနဲ့သိမ်းတဲ့ပုံစံမျိုးသူတို့ကလုပ်တယ်ဘလောက်ပဲတောင်းပန်ဘလောက်ပဲမျက်ရည်နဲ့မျက်ခွက်နဲ့ဘလောက်ပဲဟာလာသူတို့ကိုခခရရပြောမရဘူးမုတ်ဆိုးမအိမ်ကိုသူတို့လူတယ်တကယ်တော့တရားဝါကျမ်းခန်းကြီး30ပိုက်ငယ်18ရာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ကိုးကွယ်တဲ့ဖခင်ကနော်ဒီလိုသိငယ်တဲ့နှိပ်ကြတဲ့သူတွေကိုတန်ဖိုးထားတဲ့ဖခင်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်တရားဟောကျမ်းခန်းကြီး30ပိုက်ငယ်18မှာနော်ဖခင်သခင်ကမုတ်ဆိုးမတွေနဲ့ပတ်သက်ပြီးမိဘမယ်တွေနဲ့ပတ်သက်ပြီးဧည့်သည်အာဂန္တုတွေနဲ့ပတ်သက်ပြီးပြောထားတဲ့အရာလေးကိုကျွန်တော်အားလုံးကြားနာနိုင်ဖို့ကျွန်တော်ဖတ်ပြပေးခြင်းပါတယ်အကြောင်းမူကားတဲ့သင်၏ဘုရားသခင်ထာဝရဘုရားသည်ဘုရားတို့၏ဘုရားသခင်တို့၏သခင်ကြီးမြတ်သောဘုရားတကိုးနှင့်ပြည့်စုံ၍ကြောက်မပွေသောဘုရားလူမျက်နာကိုမထောက်တစိုးကိုမစားဘဲမိဘမရှိသောသူငယ်မုတ်ဆိုးမဘက်၌တရားစီရင်၍ဧည့်သည်အာဂန္တုတို့ကိုစုံဘက်သဖြင့်အဝတ်အစားတို့ကိုပေးသနာတော်မူသောဖျားဖြစ်တော်မူ၏ဟာလေလုယာအဲ့မှာတွေ့ရမယ်နော်မိဘမရှိတဲ့သူငယ်တွေကိုဘုရားသခင်ကဂရုစိုက်တယ်မုတ်ဆိုးမတွေဘက်ကနေတရားသဖြင့်စီရင်တယ်နော်တနေ့တကြီးကကိုယ့်စီကိုရောက်လာတဲ့ဧည့်သည်အာဂန္တုတွေကိုဘာလုပ်လဲအဝတ်စားပေးတယ်ဧည့်သည်အာဂန္တုပဲဖြစ်ဖြစ်မိဘမရှိတဲ့သူငယ်ပဲဖြစ်မုတ်ဆိုးမပဲဖြစ်ဖြစ်သူတို့ကအားနည်းတဲ့အနေအထားမှာရှိနေတဲ့သူတွေဖြစ်တယ်ဒီလိုအားနည်းတဲ့တိမ်ငယ်တဲ့နေရာမှာရှိတဲ့သူတွေကိုဘုရားကတန်ဖိုးအရန်ထားတယ်အားကြောင့်ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာလည်းဘာသတိထားဖို့လိုလဲဆိုရင်ကိုယ့်ရဲ့ယုံကြည်သူအတိုင်းအဝန်းမှာရှိတဲ့မုတ်ဆိုးမတွေပဲဖြစ်ဖြစ်
နော်ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့မုတ်ဆိုးမတွေကိုပဲဖြစ်သူတို့ကိုဖျားသခင်ကတန်ဖိုးထားတာဖြစ်တဲ့အတွက်ကြောင့်သူတို့ပေါ်မှာကျွန်တော်တို့ကျမ်းပြုဆရာများဖာရိရှဲများကဲ့သို့မတော်မတရားငွေကြီးအရာအနိုင်ကျင့်တာစီးပွားရေးအရာသူတို့ကိုအနိုင်ကျင့်တာဒါမျိုးတွေကျွန်တော်တို့မလုပ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဖာရိရှဲတွေကဘာလုပ်လဲမုတ်ဆိုးမအိမ်ကိုလူယူသိမ်းစားတယ်မုတ်ဆိုးမတော့မှငိုယိုပြီးတော့မှကြံခဲ့တယ်နော်သူတို့တပည့်တပန်းနေနဲ့ကျွန်တော်မုတ်ဆိုးမအိမ်ကိုချိတ်ပိတ်ပါလေမုတ်ဆိုးမကိုလမ်းမပေါ်ဆွဲထုတ်ပြီးတော့မှဟာလာမုတ်ဆိုးမအိမ်ကိုသူတို့တော့တွေပါခတ်ပါလိမ့်မယ်ဗျာနော်ချိတ်တွေပါပိတ်ပါလိမ့်မယ်သူတို့သိမ်းပစ်လိုက်မယ်ဒါမှမဟုတ်မုတ်ဆိုးမအိမ်ကိုသူတို့အကျွေးနဲ့သိမ်းနောက်တစ်ယောက်လက်ထဲကိုရောင်းစားပါလိမ့်မယ်ဒါပေမဲ့သူတို့ဘာလုပ်လဲသူတို့ဒီလိုမုတ်ဆိုးမအိမ်ကိုမတရားလူယူသိမ်းစားတာကိုသူများတွေမရိပ်မိဖို့ရန်အတွက်မုတ်ဆိုးမအိမ်မှာတော့လက်ညှိုးငေါထိုးပြီးမုတ်ဆိုးမကိုဆဲကောင်းဆဲလိုက်မယ်ဟာလားချိန်မောင်းကောင်းချိန်မောင်းလိုက်မယ်ကျမ်းပြုဆရာဖာရိရှဲတွေကဒါပေမဲ့လူတွေအရှိရောက်တာနဲ့ဘာလုပ်လဲသူတို့စောစောကကျူးလွန်ခဲ့တဲ့မုတ်ဆိုးမအိမ်ကိုလူယူသိမ်းစားတဲ့အပြစ်မပေါ်ဖို့အတွက်လူကြားသူကြားမှာသူတို့ဘာလုပ်လဲရှေသောပထနာစကားကိုရွတ်ဆိုတယ်စုရှေတောင်းတယ်အင်ကြီးအရှိကြီးဝစ်စုရှေတောင်းဘေးနာဖြတ်သွားတဲ့သူတွေကအယံအထင်ကြီးတယ်။အော်စုတော်တော်တောင်းနိုင်တာပဲ။တကက်ဖျားလူတွေပဲ။အမလီသူတို့ကိုမြင်ရတာစိတ်ချမ်းသာလိုက်တာ။သူတို့ဝတ်ထားတဲ့အဝတ်စားတွေကလည်းတကယ်ကိုဟလာဝတ်ကောင်းစားလာဝတ်ထားတယ်။စုလည်းအကြာကြီးတောင်းနိုင်တယ်။တကယ်တော့သူတို့ကဘာလုပ်လဲ။သူတို့ဒုစရိုက်ကိုစုတောင်းခြင်းပထနာရှေသောပထနာပြုခြင်းဆိုတဲ့မျက်နှာဖုံးနဲ့ဖုံးဖို့ကြိုးစားတာဖြစ်ပါတယ်။အဲတော့ကျွန်တော်ကျမ်းစာလေ့လာရင်းနဲ့တွေ့ရှိခဲ့တဲ့စကားလုံးလေးကိုကျွန်တော်ဖော်ပြပေးခြင်းပါတယ်။အဲ့မှာဘာပြောဆိုရင် iniquity disguised by a short of piety is double iniquity လို့ပြောပါတယ်။မြန်မာမှုပြုမယ်ဆိုရင်ဘာသာတရားကိုင်းဆိုင်မှုပြသခြင်းဖြင့်ဖုံးကွယ်ထားသောဒုစရိုက်သည်နှစ်ဆသောဒုစရိုက်ဖြစ်သည်ဒုတိယအချိန်မြောက်ပြန်ပြောမယ်ဘာသာတရားကိုင်းဆိုင်မှုပြသခြင်းအဖြစ်ဖုံးကွယ်ထားသောဒုစရိုက်သည်နှစ်ဆသောဒုစရိုက်ဖြစ်သည်မုတ်ဆိုးမအိမ်ကိုလူယူသိမ်းစားတာဒုစရိုက်တစ်ခုအဲ့ဒါမပေါ်ဖို့ရန်အတွက်ရှေသောပထနာနဲ့ဖုံးတာကနှစ်ဆသောဒုစရိုက်ဖြစ်ပါတယ်ကျွန်တော်လည်းဒီနေ့ဟလာဖာရိရှဲတွေကျမ်းပြုဆရာတွေလုပ်ခဲ့တဲ့မနှမြုပ်ပွဲသောအရာတွေကိုကျွန်တော်လက်ထက်မှာမလှုပ်ဆောင်ပြီးဖို့အမတန်မှအရေးကြီးပါတယ်ဒီကျွန်တော်တို့တချို့ရှိတယ်လေဖျားတရားနဲ့ပတ်သက်ရင်တော့ဟာအယမ်းကိုကျမ်းစာလဲအလှရတယ်စုလဲအကြာကြီးတောင်းနိုင်တယ်အသင်းတော်မှာလဲအယမ်းကိုအားကိုးအားထားရတယ်သင်းအုပ်ဆရာတွေကိုဆိုရင်ဖူးဖူးမှုတ်ထားတာဗျာသင်းအုပ်ဆရာတွေကိုဆိုရင်ဟလာဘယ်လိုခေါ်မလဲ luck gift တွေအများကြီးပေးနိုင်တယ်အသင်းတော်မှာလဲကျမ်းစာနဲ့ပတ်သက်ရင်ဒိုးခနဲ့တောက်ခနဲ့ဒါပေမဲ့အိမ်မှာအကူအညီနေနဲ့ခေါ်ထားတဲ့အိမ်အကူအိမ်ဖော်တွေပေါ်မှာတော့တချို့ကလူမဆန်စွာဆက်ဆံတယ်ကျွန်တော်အများကြီးမြင်ဘူးပါတယ်ဒီနိုင်ငံရက်ခြားတချို့ဒေသကြီးကျွန်တော်သွားတဲ့အခါမှာလဲအိမ်ဖော်လေးတွေကငိုပြီးတော့မှသူတို့သက်သေခံတာရှိတယ်နော်တချို့ဆိုရင်ကိုယ်ကလေးကမားတယ်ဗျာနော်ကိုယ်ကလေးကတော့သူဟာလာရှောက်ပြေးပြီးလဲတယ်ကလေးလဲလို့ဒူးပြည့်ရင်အဖေမေကဘာလို့လဲအိမ်ဖော်ပဲဟာလာရိုက်တယ်ဗျာအိမ်ဖော်အပြစ်ပေးတယ်ဒါတခြားလူမဟုတ်ဘူးနော်ခရိယာယုံကြည်သူတွေနော်အိမ်ဖော်တွေမှာဒဏ်ရာဒဏ်ချက်တွေနဲ့သူတို့အနိုင်ကျင့်တယ်တချို့ဆိုကိုကထမင်းကိုတရက်ထဲမှာအနက်နဲ့စားပြီးပြီအိမ်မှာခေါ်ထားတဲ့အိမ်အကူလည်းခရိယန်ပါပဲကိုလည်းခရိယန်ဒါပေမဲ့အိမ်အကူကဘာမဖြစ်ဘူးလဲဆိုရင်ည9 နာရီ10 နာရီရှိပြီမနေ့စာတော့မစားရသေးဘူးကျွန်တော်ယုံကြည်သူတွေဒီနေ့ကျွန်တော်ပြောချင်ပါတယ်မိတ်ဆွေဖယားကသူတို့ကိုချစ်တယ်နော်ဖယားတန်ဖိုးထားတဲ့သူတို့ကိုမိတ်ဆွေဟာလာဒီကျမ်းပြုဆရာတွေလိုမျိုးဟာလာမိတ်ဆွေကတော့မုတ်ဆိုးမအိမ်ကိုလူယူသိမ်းစားတာမဟုတ်ပေမဲ့အိမ်ဖော်ကိုနံပြားရည်အစိမ်းနဲ့ထမင်းကျွေးပြီးအသင်းတော်ရဲ့အစာရှောင်မှာတော့မိတ်ဆွေကလာပြီးတော့မှ hallelujah praise lord လုပ်မယ်ဆိုရင်တော့မိတ်ဆွေလည်းကျမ်းစာထဲမှာအရှင်ယေရှုမနစ်မြို့တဲ့ဖာရိရှဲတွေအကျင့်နဲ့အတူတူပဲဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်သူတို့ရဲ့ဘဝပေးအခြေအနေအရမိတ်ဆွေရဲ့အိမ်မှာအိမ်ကူလာလောက်ရတဲ့သူတွေကို
မိတ်ဆွေဟာလာဖယားရဲ့မျက်နှာနဲ့ဟာလာဖယားရဲ့မျက်နှာကိုထောက်ပြီးတော့မှတန်ဖိုးထားစေခြင်းနဲ့ဖယားရဲ့မေတ္တာကိုပြသဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟိုတလောကခရစ်တော်၌ဘုန်းတော်ဝင်စားသွားတဲ့အန်တီတယောက်တက်တိခန္ဓာကျွန်တော်ကြားဘူးတယ်သူကစင်ကာပူမှာလည်းအလုပ်လုပ်ခဲ့ဘူးတယ်နောက်ဒီ Cyprus ပေါ့နော် Cyprus မှာလည်းအလုပ်သွားလုပ်ဘူးတယ် Cyprus မှာအလုပ်လုပ်တာလည်းခရစ်ယာန်အိမ်ပဲစင်ကာပူမှာလည်းခရစ်ယာန်အိမ်ပဲဒါပေမဲ့စင်ကာပူမှာရှိတဲ့ခရစ်ယာန်အိမ်ကြတော့ဘာဖြစ်လဲဆိုရင်ခွဲခြားဆက်ဆံမှုရှိတယ်အဲ့လိုပြောသူတို့ကျွန်တော်မှားတယ်လို့ကျွန်တော်ပြောတာမဟုတ်ဘူးเนาะ Cyprus မှာရှိတဲ့ Greek တွေကြတော့ Greek Orthodox တွေပေါ့သူတို့ကြတော့ဘာလုပ်လဲဆိုရင်ဒီကျွန်တော်ရဲ့မိတ်ဆွေဖြစ်တဲ့ညီအမကြီးကိုသူတို့နဲ့ထမင်းတဝိုင်းထဲမှာသူတို့အိမ်မှာကူပေါ်လောင်ဘတ်အနေနဲ့ခေါ်ထားတာပဲသူတို့နဲ့အတူတူလက်ရည်တပြင်းဒီထမင်းစားခွင့်ပေးတယ်ဒါကျွန်တော်လည်းဒီနေ့စဉ်းစားဖို့ဖြစ်ပါတယ်เนาะကျွန်တော်လည်းဒီနေ့ဟလာမိတ်ဆွေတော်ထမင်းဟလာပူပူလေးစားချင်တယ်ဆိုရင်အိမ်အကူတွေကိုလည်းထမင်းပူပူလေးကျွေးဖို့တော့လိုပါတယ်เนาะမိတ်ဆွေမစားချင်တဲ့ထမင်းချမ်းထမင်းသိုးမနေ့ကကြံတဲ့ဟာဒါမျိုးတွေမလုပ်ပါနဲ့မကြက်တဲ့ဟာမနှက်တဲ့ဟာဘာလို့ဘုရားသခင်ဒါမျိုးမကြိုက်ဘူးတော့ဘုရားသခင်ဟာစင်ရသားတွေပဲဖြစ်ဖြစ်เนาะမုတ်ဆိုးမတွေပဲဖြစ်ဖြစ်နောက်ပြီးတော့မိဘမရှိတဲ့သူငယ်တွေပဲဖြစ်ဖြစ်ဧည့်သည်အာဂန္တုပဲဖြစ်ဖြစ်ခုနကကျွန်တော်ပြောတဲ့အိမ်အကူလိုနေရာမျိုးမှာရှိတဲ့လူတွေကိုပဲဖြစ်ဖြစ်ဘုရားကတန်ဖိုးထားတယ်ဒါကျွန်တော်တို့အသင်းတော်မှာဘလောက်ပဲဟာလာဗဇက်ကဖျားပြောနေပါစေမိမိရဲ့အိမ်တော်မိသားစုမှာရှိတဲ့အိမ်အကူတွေပေါ်မှာကျွန်တော်တို့ကလူသားမဆန်စွာကျွန်တော်တို့အနိုင်ကျင့်နေမယ်ဆိုရင်တော့ဒါဟာတကယ်ကိုဝမ်းနည်းစရာကောင်းတဲ့အရာဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲလမ်းကြုံလို့တခါလေးကျွန်တော်ပြောမယ်တချို့အိမ်အကူတွေကြတော့လေမနေတတ်မထိုင်တတ်ရှိတယ်တချို့ကအိမ်ရှင်ရဲ့မိတ်ဆက်ပေးခြင်းအပြင်ကယ်တင်ခြင်းသင်တန်းတက်ပြီးတော့အိမ်အကူကဘောင်းကန်ဖြစ်သွားတယ်ယုံကြည်သူဖြစ်သွားတယ်အသင်းတော်တစ်ခုထဲမှာအတူတူတက်တယ်နောက်ပိုင်းအိမ်အကူကဘာဖြစ်သွားလဲဆိုရင်အိမ်ရှင်ရဲ့အုပ်ချုပ်မှုဝင်မခံတော့ဘူးဗျနော်တစ်ချိန်လုံးဖျားเจ้าပဲသွားခြင်းတယ်တစ်ချိန်လုံးလူငယ်အစီအစဉ်ပါခြင်းတယ်အမျိုးသမီးအစီအစဉ်ပါခြင်းတယ်အိမ်အကူကဒီအိမ်မှာဘာတောင်ဝင်နဲ့ငါရောက်လဲဆိုတာကိုမေ့သွားပြီးတော့အသင်းတော်ရဲ့ဝေယဝိဆကိစ္စတွေမှာပဲပါတဲ့အခါမှာအိမ်ရှင်အတွက်ကအစင်မပြေတော့ဘူးဗျဒါမျိုးလည်းမဖြစ်ပါစေနဲ့နော်ဒါမျိုးလည်းမဖြစ်ကိုယ့်ဘက်ကလည်းအလိုက်သိဖို့လိုတယ်ဒါကြောင့်တမန်တော်ရှင်ပေါလုကအေဖက်တို့ကောလောသဲတို့ရေးတဲ့အခါမှာဗာပြောလဲနော်သခင်တို့ကိုယ့်ရဲ့အစေခံကျွန်တွေကိုမေတ္တာနဲ့ဆက်ဆံဖို့အစေခံကျွန်တွေလည်းပါသခင်ရဲ့အုပ်စိုးခြင်းကိုဝန်ခံဖို့ပြောထားတာအဲ့ဒါကြောင့်ပဲဖြစ်ပါတယ်ဒါကျွန်တော်လည်းဒီနေ့မိမိကသခင်နေရာမှာရှိရင်လဲမိမိရဲ့ကူဖော်လောင်ဖက်တွေကိုမေတ္တာပြဖို့နဲ့မိမိကသူများစီမှာကူဖော်လောင်ဖက်ဖြစ်နေရင်လဲအိမ်ရှင်ရဲ့အုပ်စိုးခြင်းကိုဝန်ခံပြီးဟလာဗိုလ်ချုပ်နေမှာအိမ်ကကျုံမလေးကဲ့သို့ဟလာအခွင့်အရေးရတယ်လို့ဖခင်မေတ္တာကိုပြသတဲ့သူတွေဖြစ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီနေ့သင်ခန်းစာကိုကျွန်တော်ဏိဂုံးချုပ်မယ်ဆိုရင်ကျမ်းတက်ဆရာတွေနဲ့ပတ်သက်တဲ့ကျမ်းပြုဆရာတွေနဲ့ပတ်သက်တဲ့ကျွန်တော်တို့ကိုအစေခံကျွန်သတိပေးထားတဲ့အရာကနှစ်ခုရှိပါတယ်သူတို့နှစ်သက်တဲ့အရာတွေကိုမင်းတို့မနှစ်သက်ပါနဲ့သူတို့နှစ်သက်တဲ့အရာတွေကအပြင်ပန်းအရာတွေဖြစ်တယ်နောက်ပြီးတော့မှသူတို့လုပ်ခဲ့တဲ့မနစ်မြုပ်ပွဲကောင်းတဲ့အရာတွေကိုလည်းမင်းတို့လိုက်မလုပ်နဲ့ဒီနေ့ဒီအဖြစ်ကနေကျွန်တော်တို့အသက်တာအတွက်လည်းလက်တွေ့ကြကြစင်ကျင်သွားလာကြရအောင်ဒါမဲ့အနာဂတ်ကာလမှာကျွန်တော်တို့လည်းဟလာအပြင်ပန်းအရာတွေကိုဦးစားပေးတာထက်နော်အဆောင်အယောင်ကိုဦးစားပေးတာထက်အတွင်းမှာရှိတဲ့ကိုချင်းသိက္ခာကိုချင်းတရားကိုကျွန်တော်တို့နှုတ်ကပတ်တော်နဲ့ဘုရားသခင်ရဲ့မိတ္တာရဖွဲ့ခြင်းအပြင်ခိုင်မာစွာကျွန်တော်တိဆောက်ကြရအောင်နောက်ကျွန်တော်တို့ဟလာမိမိရဲ့အပြစ်ကိုဟလာဘာသာရေးနဲ့ဖုံးပြီးတော့မှအပြစ်ကိုနှစ်ဆဖြစ်စေတဲ့သူတွေမဟုတ်ဘဲနဲ့တကယ်ပဲတိမ်ငယ်တဲ့လူတွေကိုကျွန်တော်တို့ဖျားမြစ်တာပြသခြင်းအဖြစ်ကောင်းကင်နိုင်ငံရဲ့အရာတာကိုမြေကြီးပေါ်မှာကျွန်တော်တို့ကသူတစ်ပါးကိုမြည်ဆန်းစေတဲ့သူတွေအဖြစ်သွားလာမယ်ဆိုရင်ဖျားဘုံထင်ရှားတဲ့အသက်တာနဲ့သွားလာနိုင်မယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းဖော်ပြခြင်းပါတယ်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်အသက်တာသီးသီးပေါ်မှာဘုရားသခင်အသက်ပြန်လဲကောင်းချီးပေးပါစေခဏလေးကျွန်တော်ဆုတောင်းဖို့ဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တဲ့ခြေတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာကျမ်းပြုဆရာတွေရဲ့အသက်တာကိုတတိထားဖို့ရန်အစေခံခြင်းဖြစ်တဲ့အရှင်ယေရှုဟာသူခေတ်သူအခါမှာရှိတဲ့တပည့်တော်တွေဒီယုံကြည်သူတွေကိုတုံသင်ခဲ့ပါတယ်ဒီအရာဟာသားတို့21ရာစုမှာရှိတဲ့သားတို့အသက်တာအတွက်လဲလိုအပ်နေတဲ့
တမာတရားဖြစ်ပါတယ်သားတို့ရဲ့အသက်တာမှာအပြစ်မှန်းအရာတွေကိုဦးစားပေးတာတဲ့အတွင်းအသက်တာကိုတိဆောက်တတ်တဲ့သူတွေဖြစ်ဖို့မိမိနဲ့ထိတွေ့ဆက်ဆံတဲ့ဆက်ဆိုင်သူတွေပေါ်မှာအနိုင်ကျင့်ပြီးတော့မှဘာသာရေးအဆောင်အယောင်တွေနဲ့ဘာသာရေးမျက်နှာဖုံးတွေနဲ့ဒီအပြစ်ကိုဖုံးအုပ်တော်သူများမဟုတ်ဘဲနဲ့ဒီအပြစ်ကိုမကျူးလွန်ဘဲနဲ့ဖျားသခင်အလိုတော်အတိုင်းဖျားသခင်ချစ်တဲ့ကိုရှင်ဖျားနှိပ်ကြတဲ့သူတွေကိုမေတ္တာပြတတ်တဲ့သူတွေတန်ဖိုးထားတတ်တဲ့သူတွေဖြစ်စေဖို့အသက်တာတည်လို့ဘုရားရှင်ကောင်းချီးပေးလက်မဆပါနောက်ကတော့လေ့လာခြင်းအဖြစ်ကိုတော့ကိုအတူတူကကိုးကွယ်တဲ့ဒီအချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ